ဟုတ်ကဲ့အားလုံးကိုမင်္ဂလာပါလို့တပန်နှုတ်ဆက်ပါရစေ။ဒီကနေ့သင်ခန်းစာဆက်ခွန်ဝိညာဉ်စုဂျေဇုနဲ့သာသနာလုပ်ငန်းဆိုတဲ့အကောင်းဆုံးကျွန်တော်နောက်ခံမှာရေးထားတော့ဒီနောက်ခံမှာရေးထားတယ်။အဲ့ဒါလေးဒီကနေ့သင်ကြားရမှာဖြစ်ပါတယ်။ဒီမှာတပည့်တော်ဖြစ်တင်တန်းကိုပုံမှန်တင်နေတဲ့သူတွေအားလုံးယေရှုတင်တယ်။ကျွန်တော်ထုံးစံရှိတဲ့အတိုင်းပြောလို့ပြောထားရှိတဲ့အတိုင်းပြီးခဲ့တဲ့သင်ခန်းစာကျွန်တော်ဒီ28ခုတော့ကျွန်တော်တို့တင်းတော်ယုံကြည်ချက်ပေါ့နော်ဒီစာအုပ်လေးကိုကျွန်တော်တင်ခန်းစာတိကနေ28ခုကျွန်တော်တို့တင်ခဲ့ပြီးဖြစ်တယ်အဲ့ဒီတော့ကကျမ်းစာကိုပဲအခြေပြုပြီးတော့ကျွန်တော်ပြောသွားတာဖြစ်တယ်ဒီဒုတိယနှစ်နမမွန်ဒီဒုတိယအချိန်မှာတော့ကျွန်တော်ဒီစာအုပ်ကိုအခြေပြုပြီးတော့ကျမ်းစာနဲ့တွဲပက်ပြီးပြောပါတယ်ဒီတစ်ခေါက်ပြီးသွားပြီဆိုရင်နောက်တစ်ခေါက်အတွက်နောက်တစ်တုပ်အတွက်ပေါ့နော်အဲ့ဒီအချိန်မှာတော့ကျန်းစာရောဒီစာအုပ်ရောပြီးတော့တခြားမိငန်းစာအုပ်ရောပြီးတော့ဘာကြောင့်သူဒီလိုရေးရလဲဆိုတော့အမြင်မတူတဲ့ဟာလေးပါကျွန်တော်ရှင်းပြတော့မှာဖြစ်တယ်ကျွန်တော်ယုံကြည်တဲ့အဲ့ဒီအချိန်ကျတော့တနာရီနဲ့မလောက်လောက်ဘူးတနာရီခွဲလောက်ဖြစ်နိုင်တယ်ဒါပေမဲ့တင်းအနေနဲ့ပြန်ဝင်မယ်ဆိုရင်10မိနစ်နားထောင်ရင်10မိနစ်အကျိုးရှိမယ်လို့ကျွန်တော်ယုံကြည်တယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တေချာပြင်ပြီးတော့ပြင်ဆင်ပြီးတော့သင်ကြားပေးမှာဖြစ်တယ်အဲ့ဒီအချိန်မှာဘာကြောင့်ဒီလိုယုံတယ်လဲဆိုတာကိုမယုံတဲ့လူဟာနဲ့ကျွန်တော်ခိုင်းနိုင်ပြီးဖော်ပြပေးမှာဖြစ်မှာဖော်ပြပေးမှာမဟုတ်လို့တင်အတွက်တအားအကျိုးရှိမယ်လို့ကျွန်တော်အနေနဲ့ယုံကြည်တယ်။ဆိုတော့ကျွန်တော်တို့ရှေ့ဆက်ပြီးတော့တင်ခန်းစာကိုတွားကြမယ်။ Okay အင်္ဂလိပ်လိုတော့ spiritual gifts and ministries ဆိုပြီးတော့ခေါင်းစဉ်ပေးထားတယ်။သခင်ဖရာကြီးခက်ကာလာတလျှောက်လုံးတွင်သူ့အသင်းတော်ဤအသင်းဝင်များအားလုံးအားဝိညာဉ်စုကျေးဇူးများကိုပေးအပ်ပေးအပ်ပေးသည်တဲ့ဟုတ်တယ်ဖရာသခင်ကဒီခက်မှပဲပေးတာမဟုတ်ဘူးတမန်တော်တွေခက်မှပဲပေးတာမဟုတ်ဘူးခက်အားလုံးမှာအသင်းသူအသင်းသားဘယ်နှယောက်လဲအားလုံးကိုပေးတာဖြစ်တယ်ဟုတ်ပြီနော်အသင်းသူအသင်းသားအားလုံးရတယ်ဒီတော့အသင်းတို့ဟာဖရာရဲ့တင်းတော်ထဲမှာပါဝင်နေရတယ်ဆိုရင်တင်းတို့တယောက်ထဲမှာကျွန်တော်တို့ထဲမှာတယောက်ယောက်ကစုကျေးဇူးမရတဲ့လူများရှိမလားဒီစာဒီဝါချရမရှိဘူးကျွန်တော်တို့အားလုံးကစုကျေစုတစ်ခုမဟုတ်တစ်ခုရတယ်ဒါဆိုရင်ဒီခက်ကာလမှာရောအဲ့ဒီစုကျေစုရှိသေးလားရှိတာပေါ့ခက်တိုင်းခက်တိုင်းမှာရှိတာဖြစ်တယ်ဟုတ်ပြီနော်ဒုတိယဝါချသွားမယ်အသင်းသားတဦးစီဒီအသင်းတော်နဲ့လူသားတို့ဤဘုံကောင်းကျိုးအတွက်မေတ္တာဖြင့်အမှုတော်ဆောင်ရာတွင်၎င်းတို့ကိုအသုံးပြုသည်ဟုတ်ပြီအသင်းသားတဦးစီကတဲ့အသင်းတော်နဲ့လူသားတို့ဤဘုံကောင်းကျိုးတဲ့ဟုတ်ပြီတော့ကျွန်တော်တို့အသင်းတော်အထက်မှာကျွန်တော်မှာရှိတဲ့စုဂျေစုတွေကများသောအားဖြင့်ဘာတွေလောက်ကြလဲဆိုတော့တရားဟောတယ်တခြင်းဆိုတယ်ပြီးတော့ကျမ်းစာတွေသင်ပေးတယ်ဖခင်ကြောင့်အထက်မှာပဲလောက်တယ်ဟုတ်တယ်နော်ဖခင်ကြောင့်အပြင်မှာမလောက်ဖခင်ကြောင့်အပြင်မှာကျွန်တော်အသင်းတော်ဘာတွေလောက်လဲစဉ်းစားကြည့်တင့်အသင်းတော်တင့်ပါဝင်နေတဲ့အသင်းတော်ဖခင်ကြောင့်အပြင်ဘက်မှာရှိတဲ့လူတွေအတွက်ဘာကောင်းကျိုးလောက်လဲတကယ်လို့ကျွန်တော်တို့ကောင်းကျိုးသုံးဆောင်တရားတို့တရားတွေချက်ရှိရှိနဲ့မလုပ်ဖြစ်ဘူးဆိုရင်နော်အဲ့ဒါဆိုရင်ကျွန်တော်တို့ဖျားပေးထားတဲ့စုကျေးဇူးတွေကိုကောင်းကောင်းမွန်မွန်အသုံးမပြုရသေးဘူးဆိုတာကိုဒီမှာပေါ်လွင်စေတာဖြစ်တယ်ဒီတော့ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ကျွန်တော်တို့စုပေါင်းပြီးတော့ကျွန်တော်အသင်းတော်မှာရှိတဲ့အသင်းတော်အသင်းသူအသင်းသားတွေရဲ့ဟိုစုကျေးဇူးတွေကိုတည်အောင်လုပ်မယ်ပြီးရင်ကျွန်တော်တို့အသင်းတော်အတွက်တာမကဘူးပတ်ဝန်းကျင်မှာရှိတဲ့လူသားတွေရဲ့ဘုံကောင်းကျိုးဘုံကောင်းကျိုးဆိုတော့ကျန်းစာကြီးပဲတင်ပေးတာမဟုတ်တော့ဘူးဆိုတော့သိရတခြားလူတွေအတွက်စာအလင်းဖြစ်ဖို့နော်ဆိုတော့ဘာနဲ့အလုပ်ဆောင်ရမလဲဆိုတော့ခွင့်အာဏာနဲ့လုပ်ရမှာမဟုတ်ဘူးနင်ကဒီယာဒူးမို့လို့နင်ဒါလုပ်ရမယ်နင်ကဒါမို့လို့ဒါလုပ်ရမယ်မဟုတ်ပဲနဲ့မေတ္တာဖြင့်အမှုဆောင်ရမယ်လို့ပြောတာဖြစ်ပါတယ်ဟုတ်ပြီမိမိအလိုရှိသည့်အတိုင်းအတင်းသားတဦးချင်းစီကိုခွဲဝေပေးသောတန့်ရှင်းသောဝိညာဉ်တော်အားဖြင့်ပေးသောစုကျေးဇူးများသည်။ဘာပြောချင်တာလဲဆိုတော့စုကျေးဇူးဆိုတာဘယ်သူကပေးတာလဲ။တန့်ရှင်းသောဝိညာဉ်တော်ကပေးတာဖြစ်တယ်။ဘယ်သူကိုဘယ်လိုနည်းအားဖြင့်ပေးလဲ။အဲ့ဒီလူတောင်းလို့ပေးတာလားဒါမှမဟုတ်တန့်ရှင်းသောဝိညာဉ်တော်ကသူအလိုရှိသည့်အတိုင်းပေးတာလား။တန့်ရှင်းသောဝိညာဉ်တော်သူအလိုရှိသည့်အတိုင်းပေးတာဖြစ်တယ်ဒါဆိုရင်တင့်မှမရှိတဲ့စုဂျေစုဥမာကျွန်တော်ဆိုရင်ကိုတော့ကျွန်တော်တချင်းတင့်တချင်းဆိုတတ်အောင်ကျွန်တော်ကိုเนาะတီဆိုတတ်တဲ့စုဂျေစုပေးပါလို့ကျွန်တော်တောင်းလို့ရမလားတောင်းလို့တော့ရတယ်ပေးတာမပေးတာတော့ဖျားပိုင်းဖြစ်တယ်ဟုတ်တယ်နော်
So, Papillo Leso, Tan Shindo, Winyanoga, do a low shitty dime paid and low eat hard. I suit Jesu over, no? So, Ateno, Arpin, Lagawi, Payabi, Longan, Yago, P. Swayan, Lu, Ato Swayi, Alone, Tadana Longango, sees him pay the Atenoga, Payalongan, Tadana Longan, Lo Ayan, Lo Atano, Tan Shindo, Winyanoga, Eddie Lu, paid up today. The Majansa, Aya, Isu, Jesu, Mari, Bari Palet, Yoji Chen. Anna Yoga, Yangzi Chen, Prophet Pu Chen, the Jen Hope Yor Chen, Gojo Mapeto Lok Samu, Ludo, Ludo Guni, Abeyan, Ludaro Golo, Pion Pokometer, no, Ludaro Guni, Abeyan, Sun Jay Chen of Pawendi. Oh, General Chiji Menodima, but how about the Kuga Barele, Yong Chi Chen Beda, Yong Chi Chen, let's suit Jesu Tamu, no? So that's why in general, my Yong Chi Chen machine, let's suit Jesu Mayalola. Getting chin to suit Jesu, Yongji Chinga, or Ludai, my yard harlot. She said, I made the my yard at Yongji Chinga. Do Miane Madure, the Mutu Chari Yongji Chim, you will be a pin ballet, no? The era Yongji Chin. Do that the cook and Nayoga means the chin. Diaga, do not pick anything, Casaronga, they pido, emphasize Mapiobu, I mean a cool general, Luncare Chenoga, General Pioca, I mentioned a cool lo lo la. Nayoga ancient and not so near to chain a child which no pink had BB Pieta, a Miaji Yala there. So at the end of my Payata can add his suit Jesu would denate Benny Romes or General Athenoga officially or not. A Payaway Yong Chi de Yong Chi Chem Pieta. So raw, a Nayoga ancient or Athenor Tema, she did a low Yong Chi de Lo Ian Lo at the Lopia don't put that on the Yong Chi de. Then go down to lay for the king and I yoga and game put a dread. I don't feel low yard so that lady can eat, you know, a gentleman of your being there. I do chongly in a teaser chin. Then go down and suit down here to me and I yoga and gain like that. Not so we will let the end in Tolo yard. I met not so near Tolo near my knee landing and my eyes she there. And I revolt, you know, now to change giant, I change yard and karma, low end, lean thing and then the lotion of your Java man. Or be prophet Puchin, prophet lady native she did. I met seven the Adventist to take them out. Now, Alan G. White had not sold prophet Lo Yong Chi Chan. That we met officially General Topia Naro, do one now sold prophet Lo General Pura Mohambu. Now, that prophet we pay at the king of Bain. And met Tulu, a don't you pull up machine and loud or Gulo or Yong Chi Chan. And met a written form Nemoho, Yetari Ponsan Nemohambu, Payaga, prophet Su Jesu will pay like this or machine. Alan G. White and Pigness or Mohambu. Prophet Su Jesu was she 90. Digane, Payada can low and low at the low. General Machida Tamire, no, General at the Gido to Re, Payatakin, a pain and Diola Kanji in there, the man over to Kain Nima, Prophet Butai. Hope you know, the Dean Hope Yorchinda, Diganate General Gurai Lonade, Yap today, then no let, then no less Sanya Sanya Lonade, so General P. The Dean Hope Yorchin, Gujuma Petal Low Song. Now, Parahita Longan, you will be all up today. Dama Mahoe and Legend Roma over the NGO Rivano. NGO Lopore Kama, the Cho NGO Riaro, the Evo Sadanya Lekino Relashina. Then we met General Uma Adrado, so another NGO, Beku Juma Pedello Samu Pite, Be Bada Bellu Muma Quecha Bene, Tatana Puga, Tatana Puga, Lola Piolomia, Kuju, Luria. A joke to look some, no? So now the Kuna like cousins for Luro, Luro go, Kuni, Abe, and soon church in the bar. At the end of Yahoo, a mudo at Lenna Tassin Payan, Albina, Lenna Tassin paid a look your as Rodima to equip Bono, English master to equip your limit. Giro Machi would have mentioned a command, a Lenna Tassin paid as a second to equip him, eh? So Piensin Peda, no? Atendo, Atenda Rigo, a mood or sound book, Piensin Peda. Atendo, winning yena, yincha lao, di sauya. A who general lone, Atendo, young jichen, the Sashikusura. The ghetto, Nichemba can get my pinyana. The Vendi Mashida Lure, Amyasu, Nichin can be that Lure, now appealing at all young jit. And I mean, Nichin can be the level, be a John Rigo, then in the Gagana, not then Pima, Wulojan or young jit, Amya Apimo, no? So, then tea and down mark, then yeah, did it to jump bama, matido and chin, machine matido, ready map yala, that hodamala. No, come, matin layaro, matin layalo, la dimala, that's up, general aloe tena, no? So, Robin with it, dihaga, general rubu, who be a yen jessido, a yap today, who be do, the no capadon, the beadle, a pit on general, then beat a yap today. No, at our in general, low some yama pite. Yongji chin at Piatakin or D. Juan chin and C. Long chin with Mintin, a tulu, a dotatana long nam ya pity, the Mazaya,
ဧဝံဂေလိတရားဟောပြောခြင်းအရာနဲ့တွင်တင်ခြင်းတို့အတွက်ဘုရားသခင်သည်လူတို့ချို့ကိုခေါ်တော်မူ၍အသင်းတော်အဖျက်အတိမပြုသောလုပ်ငန်းများအတွက်တန့်ရှင်းသောဝိညာဉ်တော်သည်ပံ့ပိုးသည်ဟုတ်ပြီအသင်းတော်အဖျက်အတိမပြုသောလုပ်ငန်းများဆိုအသင်းတော်အဖျက်အတိမပြုတဲ့လုပ်ငန်းဘာတွေရှိလဲဘုရားကျောင်းထဲမှာကျွန်တော်ဘာတွေလုပ်လဲကျွန်တော်တို့ဟိုအသင်းလူကြီးတွေထားတယ်အသင်းထောက်တွေထားတယ်အသင်းထောက်မယ်တွေထားတယ်ဒေါ်ကာဖွဲ့တွေဖွဲ့တယ်အမျိုးသမီးရေးရာတွေထားတယ်အာလူငယ်လူရဲ့ကြိုးစားခြင်းတွေထားတယ်ဒါတွေကအသင်းတော်အားဖြင့်အတိမတ်ပြုတဲ့အရာတွေဖြစ်တယ်။ဟုတ်ပြီ။ဒါဆိုအသင်းတော်အားဖြင့်အတိမတ်မပြုတဲ့အရာတွေပါနေတယ်။အသင်းတယောက်တည်းကတယောက်ယောက်ကိုကူညီတာ။နော်တယောက်ယောက်တက်တင်သွားပြီးတော့ဆူတောင်းပေးတာ။တင့်ရဲ့တကူရည်သွားပြီးတော့ကူညီတဲ့အရာတွေကအသင်းတော်ကအတိမတ်ဟို officially ပေါ့ယုံမှနံပါတ်နဲ့တတ်ထားတာပေါ့။ဒါပေမဲ့တင့်ကိုယ်တိုင်ကပေးလူတာတင့်ကိုယ်တိုင်သွားပြီးတော့တင့်ပေးတာ။ဒါရီအကုန်လုံးအကျုံးဝင်တာဖြစ်တယ်ဆိုတော့ဒီနေရာမှာပြောချင်တာအသင်းတော်အဖျင်အတိမတ်ပြုသောလုပ်ငန်းများတန့်ရှင်းသောဝိညာဉ်တော်ပံ့ပိုးပေးတယ်ဆိုတော့အသင်းတော်တိုးပွားဖို့အတွက်ခုန3မျိုးဖြစ်တဲ့ဓမ္မဆရာဧဝံဂေလိတရားဟောပြောခြင်းနဲ့တွင်တင်ခြင်းเนาะ teaching ပေါ့เนาะ evangelism teaching evangelism နဲ့ the preaching တို့ဖြစ်လိမ့်မယ်เนาะ3မျိုးဖြစ်လိမ့်မယ်เนาะဆိုတော့အသင်းသားများဒီဘုရားသခင်ဂျေဇုတော်ဤတစ္ဆာရှိသောပန္ဒာဆိုးများဖြစ်၍ပန္ဒာဆိုးများအဖြစ်ဤဝိညာဉ်စုဂျေဇူးများကိုအသုံးပြုသောအခါအသင်းသားတွေကဘုရားသခင်ရဲ့ဂျေဇူးတော်နဲ့အဤသစ္စာရှိသောပန္ဒာဆိုးဖြစ်တယ်ဟုတ်တယ်နော်ပန္ဒာဆိုးတွေဖြစ်တယ်ပန္ဒာဆိုးဆိုတာဘာတွေလဲကိုမရှိတဲ့ဥစ္စာတွေအကုန်လုံးကကိုဟာမဟုတ်ဘူးသူများကိုတင်ထားပေးတယ်သင်ခိုင်းထားတယ်အဲ့ဒါကိုပြောတာဖြစ်တယ်ဆိုတော့သင်ဟာပန္ဒာဆိုးကောင်းဖြစ်တယ်လားမဖြစ်ဘူးလားတနည်းအားဖြင့်တခါလေကျွန်တော်တို့အထင်တက်ကြတယ်ကျွန်တော်တို့လှုပ်စာတွေအကုန်လုံးကလှုပ်အားခတွေအကုန်လုံးကကိုယ့်ရဲ့လှုပ်စာဒါငါချွေးနေစာငါရှာလို့ရတာငါဟာအဲ့လိုထင်တက်ကြတယ်ဟုတ်တယ်မလားဒါပေမဲ့ဖယားကကျွန်တော်တို့ကိုပိုင်တဲ့အတွက်ကြောင့်ကျွန်တော်တို့ရှာဖွေသမျှအကုန်လုံးကဖယားအပိုင်ဖြစ်တယ်အဲ့ဒီအတွက်ကြောင့်ကျွန်တော်ဆယ်ဖို့တခုပေးခြင်းဟာပေးခြင်းမဟုတ်ပဲねပြန်လဲအနှံ့ခြင်းဖြစ်တယ်အဲ့ဒီလိုပဲဘန္ဒာဆိုးလို့ပြောတဲ့အခါမှာအဲ့ဒီငွေတစ်ခုတည်းမဟုတ်ပဲねတင်းရဲ့အချိန်လဲပါတယ်ဒီနေ့တင်းနေတဲ့အချိန်တနာရီနှစ်နာရီလောက်ကိုနုတ်ကပတ်တော်နားထောင်ဖို့တဲ့အချိန်ပေးလိုက်တယ်အဲ့ဒါဟာဘန္တာဆိုးကောင်းတယောက်ရဲ့လုံလေးရှိတဲ့အရာတရက်မှာ24နာရီရှိတဲ့အချိန်မှာနှစ်နာရီလောက်ကျွန်တော်တို့ဖျားအတွက်ပေးချင်ဆယ်ပုံတစ်ပုံလောက်ပေးခြင်းဖြစ်တယ်နော်ဆိုတော့အနည်းဆုံးနှစ်နာရီလောက်နှစ်နာရီခွဲလောက်တရက်ကိုပေးနိုင်ကောင်းတယ်မနေ့ပိုင်းမှာအနည်းဆုံးနာရီဝက်လောက် devotion လုပ်ပါညနေပိုင်းမှာ devotion နာရီဝက်လောက်လုပ်ပါနေ့ခင်းလောက်မှာနာရီဝက်လောက်လုပ်ပါတနာရီခွဲလောက်ဖြစ်သွားပြီဂျာတဲ့ချိန်တွေမှာလူတွေနဲ့စကားပြောတဲ့ချိန်မှာဖျားအကြောင်းပြောလိုက်မယ်ဆိုတော့အကုန်လုံးပေါင်းနှစ်နာရီခွဲလောက်တော့ပြည့်တယ်ဒါပေမဲ့တင်လုံးဝမနေ့ဆိုရင်လည်း5မိနစ်တောင်မထိုင်နိုင်ဘူးညဆိုရင်လည်း5မိနစ်မပြောနဲ့10မိနစ်တောင်မထိုင်နိုင်ဘူးဆိုရင်တင်ရဲ့အချိန်စီမံခန့်ခွဲတဲ့နေရာမှာဘန္တာဆိုးကောင်းလို့ပြောလို့ပြောဖို့ခက်လိမ့်မယ်တစ္ဆာရှိသောဘန္တာဆိုးဖြစ်မယ်ဆိုရင်ဘုရားတခင်ယေရှုတော်ရဲ့တစ္ဆာရှိတဲ့ဘန္တာဆိုးကောင်းတယောက်အနေနဲ့ဒီမှာပြောနေတာဖြစ်တယ်ဒီစုဝိညာဉ်စုယေရှုရဲ့အသုံးပြုတဲ့အခါမှာတဲ့အဲ့လိုဘန္တာဆိုးကောင်းတယောက်ကအသုံးပြုတဲ့အခါအတင်းတော်ဒီမာယွန်းတော်ယုံကြည်ခြင်းအဖြစ်ဩဇာတရားမှုမှာကာကွယ်ခြင်းခံရပြီးတဲ့ဟုတ်ပြီဆိုတော့တယောက်ချင်းစီတယောက်ချင်းစီအသင်းတော်မှာပါဝင်ပြီးဆိုရင်အသင်းတော်ကိုပြက်ပြားစေတဲ့အရာတွေကိုတဖြည်းဖြည်းနဲ့တွန်းတဲ့သူကာကွယ်ထားပြီးသားဖြစ်သွားတယ်ဆိုတော့ကျွန်တော်တို့စီလုံးပြီးတော့အမှုဆောင်ရွက်ပြီးဆိုရင်တခြားလူတွေတခြားတရားဟောဆရာတွေရှောက်ဟောနေတဲ့ဟာတွေဝင်လာဖို့အခက်အခဲဖြစ်သွားပြီဒါဖြစ်လို့လဲဆိုတော့ကျွန်တော်တို့ကစီလုံးညီညွတ်စွာနဲ့အလုံးလုံးဆောင်ရွက်တဲ့အကြောင်းဖြစ်တယ်ဘုရားသခင်တံမှာရရှိသောကြီးထွားမှုမျိုးဖြင့်ကြီးထွား၍တဲ့ဟုတ်ကြီးထွားမှုမျိုးဖျားစီရမလာတဲ့ဟာလည်းရှိတယ်အဲ့ဒါနဲ့ကြီးထွားတယ်တဲ့အခုကတော့ဖျားစီရနေလာတဲ့ဟာလည်းကြီးထွားတယ်တဲ့ယုံကြည်ခြင်းနဲ့ချစ်ခြင်းမေတ္တာတွင်တည်ဆောက်ခြင်းခံရသည်တဲ့ယုံကြည်ခြင်းချစ်ခြင်းမေတ္တာမှာတည်ဆောက်ခြင်းခံရဟုတ်ပြီဒီတော့ကျွန်တော်တို့အနေနဲ့ဒါတွေအကုန်လုံးကြည့်မယ်ဆိုရင်ဒါဝိညာဉ်စုဂျေဇူးတွေကိုသာသနာ့လုပ်ငန်းအတွက်ကျွန်တော်လှုပ်ဆောင်တဲ့အခါမှာဒါတွေပေါ်တယ်ဆိုတာကျွန်တော်ဒီကနေ့တင်ရမှာဖြစ်တယ်ဟုတ်ပြီကျွန်တော်အနေနဲ့အနည်းငယ်အသေးစိတ်သွားမယ်ကျွန်တော်အားလုံးတေချာနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နော်ငိမ့်နေတာပဲဆိုတော့โอเคလှုပ်တော့မလှုပ်ချောက်ကျွန်တော်ကြည့်တာကျွန်တော်ကင်မရာပြတည်သွားပြီလားအခုလုံးမလှုပ်တော့ဘူးလားငါပဲလှုပ်လှုပ်နေတာအချိနေရတယ်โอเคကျေးဇူးတင်တယ်ကျွန်တော်အနေနဲ့ရှင်းဆက်ပြီးတော့တွေ့မယ်။ဆိုတော့ကျွန်တော်အနေနဲ့ဒီဟာတော့ screen မ share တော့ဘူး။ဘာဖြစ်လို့လဲဆိုတော့အင်္ဂလိပ်လိုပဲရေးထားတဲ့အတွက်ကြောင့်ကျွန်တော် screen မ share တော့ပဲနဲ့ကျွန်တော်ဒီတိုင်းပဲပြောမယ်တင်တော့အားလုံးရဲ့မျက်နှာကိုမြင်ရအောင်တော့ကျွန်တော်ကြိုးစားနေပါတယ်။ဘာဖြစ်လို့လဲဆိုတော့မျက်နှာမြင်ပြီးတော့ကြည့်ရမှစကားပြောရတာကိုပြီးတော့
ဟိုအတိတ်ပဲရှိတယ်လို့ပုံပြခံစားရလို့ဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဆက်လက်ပြီးတော့နည်းငယ်ထားယူမယ်ဟုတ်ပြီဆိုတော့ပထမဆုံးအနေနဲ့ဒီအစုဂျေဇူးတွေကိုပေးဖို့ကိစ္စကိုခရစ်တော်ကပါပြုလုပ်သွားတယ်လဲဆိုတော့သူကောင်းကင်မတက်ခင်လေးမှာဓမ္မတော်ဝိတုခိုင်းတစ်ကိုဖတ်ကြည့်မယ်ဆိုရင်သူကကောင်းကင်မတက်ခင်လေးမှာမှာထားတယ်ရှင်မကူးတက်မှာလဲမကူးဟုတ်တယ်မကူးတက်မှာလဲသူမှာထားတယ်เนาะဒီတို့ယေရုရှလင်မြို့မှာစောင့်နေပါလို့ပြောတယ်ပြီးတော့ဓမ္မတော်ဝိတုထံမှာနင်တို့ဒီမှာစောင့်နေပါငွေရှစ်ပါဆိုဘလို့ရေးထားတယ်ထို့လို့မရှိတော့လဲတဲ့နင်တို့အပေါ်တွင်အပေါ်တို့တန့်ရှင်းသောဝိညာဉ်တော်ဒီဆင်းသက်သောအခါတင်းတို့ဒီတကူးကိုခံရ၍ယေရုရှလင်မြို့မှာစသောယူရာပြည်ရှမာရိပြည်မြေကြီးစွန့်တိုင်အောင်ဟာဤသက်သည်ဖြစ်ကြလိမ့်မည်ဟုမိန့်တော်မူ၏လို့ပြောတယ်။နောက်ပြီးသူတို့ဘာဆောင်ရမလဲဆိုတော့တန့်ရှင်းသောဝိညာဉ်တော်ဆောင်ရ။ဒါပထမမိုးကိုပြောတာဖြစ်တယ်။ကျွန်တော်အခုဘာမိုးကိုမျှော်နေတာလဲ။နောက်မိုးကိုမျှော်နေတာဟုတ်တယ်နော်။နောက်ဆုံးမိုးကိုမျှော်နေတာ။ဆိုတော့ပထမမိုးကိုမျှော်ပြီးပထမမိုးကပန်တီကုတ်တည်ပွဲနေ့မှာဆင်းလာပြီးပြီ။ပထမမိုးရွာပြီးပြီဆိုတော့အခုကျွန်တော်တို့ပထမမိုးရစရာလိုလားမလိုဘူးလားမိဂုံပြန်ပါလာမယ်ထင်တယ်နော်ကြည့်ရတာနော်ပထမမိုးကျွန်တော်တို့ရဖို့လိုအပ်တယ်ဘယ်နေ့ရမှာလဲနေ့တိုင်းရရမှာဖြစ်တယ်ပထမမိုးဘာဖြစ်လို့လဲဆိုတော့ပထမမိုးကရွာပြီးသားဖြစ်တယ်အခုလဲကျွန်တော်တို့ပုံမှာရွာနေတော့မယ်ဖြစ်တယ်ကျွန်တော်တို့ဟာအခုမိုးရာသီထဲမှာရှိနေတယ်ပထမမိုးလာပြီးပြီဆိုတော့နောက်ဆုံးမိုးလာလိမ့်မယ်နောက်ဆုံးမိုးဟာရိတ်သိမ်းခြင်းကိုပဲပြန်ပြောနေတာဖြစ်တယ်။အဲ့ဒီနောက်ဆုံးမှုကျွန်တော်စောင့်နေတယ်။ဆိုတော့မိကွန်းတစ်ခုရှိတာလူတွေမြောက်များစွာထင်တာကအခုလူတွေကပြင်းကြတယ်။နောက်မိုးရွာရင်အားသက်ပြီးတော့ဖျားမှုစောင့်တယ်လို့မယုံဘူးလား။ယုံကြည်တယ်။အဲ့ဒါမှန်လားမလား။မှားတယ်။နော်။ဘာဖြစ်လို့လဲဆိုတော့သင်ဟာပထမမိုးမရမရဘူးဆိုရင်ဒုတိယမိုးရနောက်မိုးရမှာပေါ့။ဟုတ်ပြီနော်။ပထမမိုးရဖို့ပါလို့လဲ။ဘာလို့လဲ။နိုင်ချခြင်း၊နောင်တရခြင်း၊ဆုတောင်းခြင်း၊ဆက်ကပ်ခြင်းတာတွေအကုန်လုံးလိုတာဖြစ်တယ်။ဒါဆိုရင်အဲ့ဒီဟာတွေအကုန်လုံးရှိနေမှာတော့နောက်မိုးပါလို့တော့လို့လဲလို့တင့်နေနဲ့ပြောကောင်းပြောလိမ့်မယ်။ဟုတ်တယ်နော်စဉ်းစားစရာပဲဟုတ်တယ်မလား။နောက်မိုးဆိုတာရိတ်သိမ်းဖို့ဟုတ်တယ်မလား။ဆိုတော့ဘာလို့လို့လဲနောက်မိုးလိုတာပေါ့။ဒီမှာကျွန်တော်ပြောပြမယ်။ခုနကကျွန်တော်ဖတ်တဲ့ထဲမှာတန်ရှင်းသောဝိညာဉ်ဆင်းသက်တော်ကတင်းတို့တကူခံရမယ်လို့ပြောတယ်။ဟုတ်ပြီကျွန်တော်တို့ကတန်ရှင်းသောဝိညာဉ်တော်ပထမမိုးရွာနေပါရဲ့နဲ့တကူတော့တိတ်မရှိဘူးဖြစ်တယ်။အော်နောက်မိုးရွာလာရင်တကူးခံရမယ်ဆိုတော့တကူးခံရရင်ပြုတ်ပြင်ပြောင်းလဲပေးမှာလားဒါမှမဟုတ်ရင်ဟောပြောမှုမှာတကူးပေးမှာလားဟောပြောမှုမှာတကူးပေးမှာဖြစ်တယ်ပြုတ်ပြင်ပြောင်းလဲမှာမဟုတ်ဘူးကျွန်တော်ပြောပြမယ်တေချာနာထောက်ပေးပါနော်နောက်မိုးရွာရင်တင်းအကျင့်တွေပြောင်းလဲတော့မှာမဟုတ်ဘူးနောက်မိုးရွာရင်တင်းရဲ့တာတနာလုပ်ငန်းတိုးပွားမှာဖြစ်တယ်ဟုတ်ပြီနော်တင်းတာတနာလုပ်ငန်းမလုပ်နိုင်ဘူးအမှုတော်ထဲမှာမပါဝင်ဘူးဆိုရင်နောက်မိုးကိုမမျောနဲ့ sorry ပဲတင့်အတွက်မပါအောင်အဲ့ဒါကျွန်တော်တဲ့ပြောတာဖြစ်တယ်နော်ညောမနေနဲ့ဘာဖြစ်လို့လဲဆိုတော့နောက်မိုးဆိုတာလူတွေရဲ့အချင်းကိုပြောင်းလဲပေးဖို့ဖျားပေးတာမဟုတ်ဘူးတကိုးကိုပေးပြီးတော့ပျောက်ဆုံးသောဝိညာဉ်တွေရိတ်သိမ်းဖို့ပြောတာဖြစ်တယ်ဆိုတော့ရိတ်သိမ်းခြင်းထဲမှာတင်ပါဝင်ခြင်းနဲ့ဆိုရင်အခုကလေးကပထမမိုးကိုနေတိုင်းရရမှာဖြစ်တယ်တန်ရှင်းသောဝိညာဉ်တော်အပြည့်နဲ့တင်တက်ရှင်ရမှာဖြစ်တယ်ဟုတ်ပြီနော်အဲ့ဒါတခုကျွန်တော်မှတ်ထားစေချင်တယ်ဟုတ်ပြီဒီတော့ဘုရားသခင်ကဒီစုဂျေဇူးတွေကိုပန်တီကုတ်တေပွဲနေ့ကစပြီးတော့အထူးသဖြင့်ပေးထားတာဖြစ်တယ်ဒါဆိုအဲ့ဒီမတိုင်ခင်တော့စုဂျေဇူးတို့မရှိဘူးလားရှိတယ်အခုလည်းရှိတယ်ဟုတ်ပြီနော်ဒါပေမဲ့ကျွန်တော်တို့ဒီနောက်ဆုံးသောကာလမှာရှိတယ်တနည်းအားဖြင့်ခရစ်တော်အကောင်းကင်တက်ပြီးတဲ့နောက်ပိုင်းမှာရှိတဲ့ကျွန်တော်တို့တွေအားလုံးကအထူးသဖြင့်တန်ရှင်းသောဝိညာဉ်တော်စုဂျေဇူးကိုအပြည့်အဝကျွန်တော်ခံစားခွင့်ရှိတယ်အေဖက်ခန်းကြီးလေးငယ်ခွန်နဲ့ရှစ်ပါသို့တော်လဲခရစ်တော်ဒီစုပေးတော်မူသည့်အတိုင်းငါတို့ဒီစုဂျေဇူးဂျေဇူးတော်အတီးတီးကိုကိုစီခံရကြပြီလို့ပြောတယ်ပေးတော်သူကဘယ်သူလဲခရစ်တော်ဖြစ်တယ်ဘယ်သူကိုပေးတာလဲငါတို့လို့ပြောတယ်အသင်းတော်ကိုပေးတာဖြစ်တယ်ဆိုတော့ဘုရားသခင်ဒီအသင်းတော်ကိုစုဂျေဇူးပေးတော်သူဟာခရစ်တော်ဖြစ်ပြီဘယ်သူကိုပေးတယ်လဲဆိုတော့အသင်းသူအသင်းသားတွေအားလုံးကိုပေးတာဖြစ်တယ်ဟုတ်ပြီဆိုတော့ဒါဆိုရင်ဒီစုဂျေဇူးကိုပေးတဲ့ရည်ရွယ်ချက်ကပါလဲအဲ့ဒီရွေချက်ကအသင်းတော်မှာညီညီညွတ်ညွတ်ရှိဖို့အတွက်ပေးထားတာဖြစ်တယ်။သိတ်အရေးကြီးတဲ့စကားဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့လူတွေကစုဂျေဇူးရလာတာနဲ့မျှအသင်းတော်ကိုပုံကန်လာကြတယ်။စုဂျေဇူးများများရတဲ့လူတွေကနော်မစည်းလုံးအောင်လုပ်လာကြတယ်။တယောက်နဲ့တယောက်ပုတ်ခတ်ပြောဆိုလာတယ်။သူများကိုမတော်ဘူးလို့နော်ဒါမှမဟုတ်ပါမတိမဲ့မြပြူလာတတ်ကြတယ်။ဒါဟာတိတ်ပြီးတော့ကြောက်စရာကောင်းတဲ့အရာဖြစ်တယ်။သူများရဲ့အစုဂျေဇူးကိုမတိမဲ့မြလှုပ်လာတတ်ကြတယ်။
Kosu Jesu ga pobi lo mien mien de lo mien la ta cha de. Hau de su Jesu ma tu de kha cha ta chou su Jesu ko jano lo pobi lo tin tin sha sha mien ya de. Ta chou su Jesu ko jano tin tin sha sha ma mien ya. Na upama ta ya ho kaung de lu ye su Jesu ko mien ya pho tait lwe de. Hau de no. Ta chin so kaung de lu ta ya ye su Jesu ko mien ya pho tait lwe de. Da ba me no. Lure to be the suit down to the Lure of Tatua Massa Kuni de Lu. Take Matuya, or the no? To do a same yep or Matata Loda Mohuni, no? To do Amaho, Beduma Matida Nia, to Lulu Yar. Beduma Matuya. So every Matuya de Lu, Tuya de Luan, you know, Abama Tomo and Bushore, Oh Samuel and Loda ha. Take good jow say a gown a ya kid. Eight the jow, Su Jesu beat Hara ha. No, attend all, ni new put to beat Hara kid. So raw. ตออูตะหยอกเยก้องโจอะตั่วไปท่าราบ่ครับปูเตยีจีได้สึกาဖြစ်ပါတယ်เนาะตออูตะหยอกเยตุตะโกยีตั่วก้องโจตั่วพยาไปท่าราบ่ครับปูอะตินတော့อาลုံเยตินตุตินตาอาลုံเยดามาบ่เห็นลูทุอาลုံตั่วอะก้องก้องโจตั่วพยาจันเราไปท่าได้หยาဖြစ်တယ်ไอ้ตั่วจ้องจันเรามาชื่อได้สู่เจซูฤาโกอะตินတော့ตั่วเปลี่ยนต้องยามากูโกไรโกไรต่อไปแล้วกูซีปัวยีอะตั่วเบต้องผุตั้วมั้ยซื้อเย ကိုရရှိထားတဲ့နော်ပါရမီတွေကိုဆရာရှိထားတဲ့စုကျေစုတွေကိုယ့်ရဲ့ကိုကျိုးအတွက်နော်ပတ်စံရှာဖို့အတွက်ဒါမှမဟုတ်ရင်ဂုံနာမည်ကြော်ကြားဖို့တခုထဲအတွက်အသုံးပြုခဲ့မိမယ်ဆိုရင်တိတ်မာသွားလိမ့်မယ်နော်ဒီတော့ကျွန်တော်တို့ဒီစုကျေစုကိုပေးတော်သူတန်ရှင်တော်ဝိညာဉ်တော်ကလူတယောက်ဒီတယောက်ကိုဒါနဲ့တင့်တော်တယ်လို့ထင်တဲ့လူကိုသူပေးသွားတာဖြစ်တယ် အဲ့ဒါကြောင့်ဖျားကိုပေးထားတဲ့စုဂျေစုဘာလဲဆိုတာရှားဖွေဖို့တဲ့အရေးကြီးတယ်သူပေးထားတဲ့အတွက်ဂျေစုတင်ဖို့အရေးကြီးတယ်ကိုမရတဲ့ဟာအတွက်ပဲမျောလင့်ပြီးတော့ကိုရတဲ့ဟာကိုဂယုမဆိုင်ပဲနေဖို့မဟုတ်ဘူးโอเคအဲ့ဒါကျွန်တော်တိတ်အရေးကြီးတဲ့ဟာပဲတခါလေကြာဒီထဲမှာရှိမှလားမသိဘူးတခြင်းကောင်းကောင်းမဆိုတော့တခြင်းဆိုတတ်တဲ့လူအရန်အားကြပြီးတော့ကိုမှရှိတဲ့စုဂျေစုကိုကျွန်တော်
ဖျားပေးထားတာဗာလဲဆိုတော့မတိတဲ့အခါကျတော့ဖျားပေါ်မှာကျေးဇူးတင်မယ်ဆိုဖျားကမချေမတာငှောက်ကြတာမပြူသူ့ကြားအရာလည်းပေးတယ်။တော့မပြောပေမဲ့လည်းအဲ့ဒီအချိန်မှာစိတ်ထဲမှာပေါ်လာတတ်တယ်။ဖျားကတင်တဲ့အတင့်တော်ဆုံးသောစုကျေးဇူးကိုပေးထားပြီးသားဖြစ်တယ်။တင်ပြီးချင်မှတိမယ်မတိချင်လည်းမတိပဲနေတယ်။ဒါပေမဲ့ဖျားတင့်ကိုပေးထားတယ်။တင့်ကိုပေးထားတဲ့အရာကိုမှန်မှန်ကန်ကန်တင်အသုံးပြုမယ်ဆိုရင်ဖျားကလေကျွန်တော်တို့ဘလောက်အောင်မြင်တယ်လဲဆိုတော့ဖယားစီစစ်နေတာပေါ့ဖယားစီစစ်တာတင်တို့ဘလောက်တစ္ဆာရှိတယ်လဲဆိုတာပဲစီစစ်တာဖြစ်တခါပြန်ပြောမယ်တဲ့အရေးကြီးလို့เนาะဖယားကကျွန်တော်တို့ဘလောက်အောင်မြင်တယ်လဲဆိုတာစီစစ်နေတယ်ဖယားမဟုတ်ကျွန်တော်ဘလောက်တစ္ဆာရှိတယ်လဲဆိုတာပဲစီစစ်တာဖြစ်တယ်အဲ့ဒါကြောင့်သူ့ရဲ့ဥပမာပုံပြလေးကျွန်တော်ကြည့်ကြည့်မယ်ဆိုရင်เนาะစု talent 5ခုရတယ်လို့ပေါ့เนาะ talent 5ခုရတယ်လို့เนาะစုကျေစု5မျိုးရတယ်လို့30 3မျိုးရတယ်လို့1မျိုးရတယ်လို့တယောက်ကမြေမှာမြုပ်ထားတယ်တယောက်ကတော့ပြန်သုံးပြူတယ်ဟုတ်တယ်မဟုတ်လားအသုံးပြူတဲ့လူကိုများများရတဲ့လူကိုသူကအာတာရုသစ္စာရှိသောငယ်သားကောင်းလို့ခေါ်တယ်ဒုတိယတယောက်ကိုဘယ်လိုခေါ်လဲတာရုသစ္စာရှိသောငယ်သားကောင်းဘာကွာလို့လဲသူပြောတာမကွာဘူးသူတို့ရရှိထားတဲ့အမြင့်ကရောအတူတူပဲလားဆိုတော့မတူဘူးတယောက်ကပိုနေတဲ့လူကသူ့ရဲ့နေတဲ့အတိုင်းသူပြန်ရတယ်ဒါပေမဲ့ဖယားပြောတာပါလေတာရုသစ္စာရှိသောငယ်သားကောင်းလို့ပဲဖယားခေါ်တာဖြစ်တယ်ဖယားကကျွန်တော်တို့ကိုတွေးချင်တာသစ္စာရှိဖို့ပဲကိုရရှိထားတဲ့စုကျေးဇူးပေါ်မှာသစ္စာရှိဖို့ပဲဖြစ်တယ်ဒီကနေ့တင့်မှာရှိတဲ့စုကျေးဇူးအတွက်တင်ဖယားကိုချီးမွမ်းပါသူများရရှိထားတဲ့စုကျေးဇူးကိုသေးတိမ်တယ်လို့မပြောမိစေနဲ့မထင်မိစေနဲ့ပြီးတော့မနှိမ်မိစေနဲ့ပြီးတော့သူတို့ကိုခွဲခြားပြီးမဆက်ဆံပါနဲ့ဖယားကဝိညာဉ်တော်ကိုပေးတာဟာအတင်းတော်ထဲမှာအကုန်လုံး harmony ဖြစ်ဖို့တော့ကျွန်တော်အားလုံးညီညီညွတ်ညွတ်ဖြစ်ဖို့ဖြစ်တယ်အမညီညွတ်စေတဲ့အရာတွေရှိခဲ့မယ်ဆိုရင်တင့်ကောင်းတဲ့နှလုံးသားထဲမှာရှိနေမယ်ဆိုရင်ဒီကနေ့ဖယ်ချလိုက်ပါဖယားအကြိုက်တာမဟုတ်ဘူးအထူးသဖြင့်ကောင်းဆောင်တွေနော်တင့်တင်းတော်မှာရှိတဲ့လူတွေစုကျေးဇူးတွေသူတို့မှာဘာရှိလဲဆိုတော့တင်ရှာဖွေကူညီပေးရမှာဖြစ်တယ်ကျွန်တော်ဒီနေ့ဒီမှာရှိတဲ့လူတွေကိုစုကျေးဇူးဘာရှိကြလဲဆိုတော့ကျွန်တော်အနေနဲ့စစ်တမ်းကောက်ချင်တယ်နော်အဲ့ဒါကျွန်တော်ကောက်ပေးဖို့ကျွန်တော်စူးစမ်းပါမယ်ဆိုတော့ကျွန်တော်အကူအညီတော့လိုအပ်လိမ့်မယ်ကျွန်တော်ဟိုဖြေတဲ့အခါပါလေကိုစုကျေးဇူးကိုဖြေလို့ရအောင်လीเนาะကျွန်တော်တို့လုပ်ရင်ကောင်းမှာဖြစ်တယ်เนาะအဲ့ဒါလीเนาะကျွန်တော်အဲ့ဒါလीစဉ်းစားထားတယ်ကျွန်တော်မေ့ရင်လည်းကျွန်တော်တတိပေးအောင်เนาะကျွန်တော်ကဟိုမေ့တတ်တဲ့အကျင့်တော့ရှိတယ်ဇာလုတ်သားများတော့เนาะစာအုပ်လေးထပ်မှရေးထားမှာပဲအစဉ်ပြေးလိမ့်မယ်ပုံစံဖြစ်တယ်ဟုတ်တယ်ကျွန်တော်ရှေ့ဆက်သွားမယ်ဆိုရင် तू อ่ะဒီ
ညီจุညီမြဖြစ်ဖို့အတွက်လုပ်ငန်းပုံစံကြောင့်လည်းငယ်ပြောပြမယ်ဆိုတော့ဘုရားသခင်ကဒီစုဂျေစုတွေကိုเนาะဝိညာဉ်စုဂျေစုတွေကိုအသင်းတော်ထဲမှာဝေမြတာဒါရည်ရွယ်ချက်ရှိရှိနဲ့ဝေမြတာဖြစ်တယ်ဆိုတော့အကုန်လုံးဘုရားကျောင်းတစ်ခုထဲမှာအကုန်လုံးတရားဟောရဲဆရာကြီးပဲဖြစ်မယ်ဆိုတော့ကောင်းမလားအကုန်လုံးကတရားပဲဟောတတ်ပြီးတော့နော်တယောက်မှတခြင်းမဆိုတတ်ရတာပြဿနာတတ်အကုန်လုံးကတခြင်းတွေပဲတော်ပြီးတော့တယောက်မှတရားမဟောတတ်ပြန်ရောလည်းမကောင်းအဲ့လိုပဲအကုန်လုံးကတမျိုးကြီးပဲဆိုမကောင်းအဲ့ဒါကြောင့်ပေါ်လူကခန္ဓာကိုယ်နဲ့နိုင်ရှင်ထားတယ်မလားနောက်တကူလုံးကျွန်တော်တကူလုံးမှာကျွန်တော်နှာခေါင်းလိုမျိုးနှာခေါင်းအပြည့်ရှင်ဘယ်လိုနေမလဲဘယ်လိုမြင်မလဲလားမလားကြီးဆရာဖြစ်မှာဟုတ်တယ်မလားဘယ်လိုကြီးပုံစံဖြစ်ကျွန်တော်ခေါင်းတစ်ခေါင်းလုံးကနှာခေါင်းတစ်လုံးဖြစ်ပဲဆိုဘယ်လိုနေမလဲဘယ်လိုမြင်ရမလဲတော့မဖြစ်နိုင်ဘူးလေနော်ဒါမဖြစ်နိုင်ဘူးဘုရားသခင်ကရည်ရွယ်ချက်ရှိရှိနဲ့စုကျေးဇူးအတီးတီးကိုအသင်းတော်ကိုပေးတယ်။ဘာအတွက်လဲဆိုတော့ကျွန်တော်အแทမှာနော်ခန္ဓာကိုယ်တစ်ခုမှာအင်္ဂါကိုယ်လက်အင်္ဂါတွေအတီးတီးရှိတယ်လို့ပဲသူ့အနေနဲ့အတီးတီးပေးထားတယ်ဒါပေမဲ့အကုန်လုံးကညီတူညီမျှအလုံးလုံးဖို့အတွက်ပေးထားတာဖြစ်တဲ့အတွက်ကြောင့်အကုန်လုံးကနှာခေါင်းအကုန်လုံးကမျက်လုံးအကုန်လုံးကပါးစပ်ကြီးပဲမဖြစ်ရအောင်တနည်းအားဖြင့်အတင်းတော်ကြီးဟောညီညီညွတ်ညွတ်ဖြစ်အောင်ပေးထားတာဖြစ်ပြီးတော့စိတ်ဝန်းကွဲခြင်းကနေကာကွယ်ပေးခြင်းဖြစ်တယ်တဲ့เนาะဆိုတော့အဲ့ဒီအတွက်ကြောင့်ကျွန်တော်တို့အကုန်လုံးဟာเนาะအရေးပါမှုဟာဟောကွဲရင်ကွဲမယ်ဒါပေမဲ့အားလုံးဟာတန်ဖိုးရှိတာဖြစ်တယ်ဟုတ်ပြီเนาะကျွန်တော်ပြန်ပြောမယ်ကျွန်တော်တို့မှာစုကျေစုအတိအသိရှိတဲ့အရေးပါမှုကွာရင်ကွာမယ်ဒါပေမဲ့အကုန်လုံးဟာတန်ဖိုးရှိတယ်တန်ဖိုးမရှိတဲ့စုကျေစုတစ်ခုမှမရှိကျွန်တော်တို့ခန္ဓာကိုယ်ထဲမှာခန္ဓာကိုယ်ရဲ့စိတ်ပိုင်းထဲမှာတန်ဖိုးမရှိတဲ့အရာတစ်ခုမှမရှိဘူးเนาะကျွန်တော်တို့မျက်ခုံးမွေးကျွန်တော်မျက်ခုံးတွေရှိတယ်တခါလေမျက်ခုံးမွေးကိုတချို့တွေကတော့အကုန်လုံးရိတ်ပြီးတော့ခဲဆွဲပလိုက်တယ်ဆိုတော့မျက်ခုံးရဲ့အရေးပါပုံကိုကျွန်တော်တိတ်နာမလဲဘောနော်တကယ်တော့မျက်ခုံးကမျက်နှာရည်ကျလိုက်သူကကာကွယ်ပေးတယ်သူကဒီလန်းလေးနဲ့သွားပြီးဒီဘက်မှာပြန်ကျဖို့သူကကာကွယ်ထားပေးတာဖြစ်တယ်ဆိုတော့ဒါကကျွန်တော်ယာယီကျွန်တော်တို့မြင်နိုင်အောင်ကျွန်တော်ပြောလိုက်တာဖြစ်တယ်တော့ကျွန်တော်တို့ရဲ့ခန္ဓာကိုယ်ရဲ့ဖွဲ့စည်းပုံပုံစံနဲ့အကုန်လုံးကအာဝင်ဝင်ကြပဲဖြစ်တယ်။နော်။ဖယားသခင်ကကွက်တီကိုဖန်ဆင်းထားတာဖြစ်တယ်နော်။ဆိုတော့ကျွန်တော်မျက်လုံးကနောက်မှရှင်ဘယ်လိုနေမလဲ။ဆိုစဉ်းစားတယ်။နောက်မှရှင်ဒီမှာတစ်လုံးရှိမှတစ်လုံးဒီအလေလောက်မှတစ်လုံးနောက်မှတစ်လုံးရှိတယ်။စဉ်းစားဘူးလားမသိဘူး။ကြံကြံဖန်ဖန်စဉ်းစား။တချို့ကပြောတယ်နှာခေါင်းကအပေါ်လဲရင်ကောင်းမလားတဲ့။နှာခေါင်းပေါ်လဲဘာဘယ်လိုဖြစ်မလဲမိုးရရင်နှာခေါင်းပိတ်ရမှာနှာခေါင်းပိတ်ပြီးပြေးရမှာနှုတ်ပေါ်ရေဝင်မှာပေါ့ဟုတ်တယ်မလားနော်ဒါအဲ့ဒါအကြောင်းပြောတာသူများနှာခေါင်းပေါက်ကဒါမီးခိုးတိုင်မဟုတ်လို့ဖရာသခင်ကမီးခိုးတိုင်နေနဲ့ဖန်ဆင်းမယ်ဆိုရင်သူအပေါ်မှာလက်ပြီးတော့အဖုံးလေးထုတ်လုပ်ထားလိမ့်မယ်တဲ့အဲ့ဒါဆိုဆေးလေးတောက်ဖို့ဖရာဖန်ဆင်းထားတာမဟုတ်ဘူးလေသူအောက်မှာထားထားတယ်ဘာဖြစ်လို့ဆိုတော့ပေါ်ကနေမိုးရရင်လဲအဖို့ထဲမဝင်ရအောင်နော်โอเคဆိုတော့ဘုရားသခင်ကျွန်တော်တို့ခန္ဓာကိုယ်ဖွဲ့စည်းထားတာအကုန်လုံးအဝင်ဝင်ချဖြစ်တယ်အသင်းတော်ကိုလည်းပေးထားတဲ့စုခြေစုတွေဟာတမျိုးစီနဲ့အဝင်ဝင်ချပေးထားတာဖြစ်တယ်အဲ့ဒီအတွက်ကြောင့်တယောက်နဲ့တယောက်ခိုက်ရံဖြစ်ဖို့မဟုတ်ပဲနဲ့ကူညီဖို့ဖြစ်တယ်ဘာဖြစ်လို့ကျွန်တော်တို့ခိုက်ရံဖြစ်နေပြီးတော့ဘာဖြစ်လို့မကူညီကြလဲဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့လှုပ်ဆောင်ရမယ့်အလုပ်ကိုမှန်မှန်ကန်ကန်မလုပ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဆင်မြင့်ပေါ်ပဲလူကြတယ်ဟုတ်တယ်နော်စင်ပေါ်တက်မဲ့လူပဲလူကြတယ်တာဝန်เนาะယာတူးပဲလူကြတယ်အလုပ်ကိုမလူတကယ်လို့ကျွန်တော်တို့အားလုံးကအလုပ်ကိုလုပ်မယ်ဆိုရင်လူစရာတစ်ခုမှမရှိဘူးတယောက်နဲ့တယောက်ရံဖြစ်စရာမရှိဘူးဘာဖြစ်လို့လဲကူညီဖို့ပဲလိုတယ်เนาะအကြီးဆုံးသောခေါင်းဆောင်ကလည်းအငယ်ဆုံးသောသူစီရဲ့အကူအညီလိုပါပဲအငယ်တုံးဆုံးသောသူကလည်းအကြီးဆုံးသောသူကိုသူရဲ့အကူအညီလိုပါပဲဆိုတော့အားလုံးဟာကိုင်းကျွန်းမီကျွန်းကန်ဖြစ်နေဆိုတာတွေ့ရတယ်ဆိုတော့ကျွန်တော်တို့စုဂျေစုကတော့မရှိတဲ့ဟာရှိနိုင်တယ်ဟုတ်တယ်နော်မရှိတဲ့ဟာရှိနိုင်တယ်ကျွန်တော်တို့မှာစုဂျေစုဟိုတယောက်မှရှိတဲ့ဟာကိုမရှိတာရှိနိုင်တယ်ဒါပေမဲ့ဒါဆိုရင်ကျွန်တော်မင်းကိုထုတ်ချင်တာဒါဆိုရင်ဝိညာဉ်ရဲ့အတီးကရောမရှိတဲ့ဟာရှိလို့ရလားဝိညာဉ်တော်အတီးဂလာတိခန်းကြီး9ငယ်20နှစ်မှာပါရေးထား20နှစ်ဆုံးမှာဝိညာဉ်တော်ပဂရိဝိညာဉ်ပဂရိအကျိုးဟူမူကားတဲ့ကျွန်တော်တို့မြန်မာမှာတော့အကျိုးလို့ရေးထားတယ်အာသူရဲ့မူရင်းမှာဝိညာဉ်ပဂတိရဲ့အတီးဟူမူကားလို့ရေးထားတယ်เนาะအတီးဟူမူကားဘာတွေလဲချစ်ချင်းဝမ်းမြောက်ချင်းငြိမ်သက်ချင်းစိတ်ရှည်ချင်းကျေးဇူးပြုချင်းပြီးတော့ဗာလဲကောင်းမြတ်ချင်းသစ္စာဆောင်ချင်းနူးညံ့သိမ်မွေ့ချင်းကာမဂုဏ်ချုပ်တီးချင်း၉ခုပေးထားတယ်ဒီထက်မှာကျွန်တော်တို့တယောက်တစ်မျိုးစီရလားဒါမှမဟုတ်တယောက်ကအကုန်လုံးရ
တယောက်တစ်မျိုးစီရလာတယောက်ကတော့စိတ်ရှည်တယ်တယောက်ကတော့ကောင်းမြတ်တယ်တယောက်ကတော့ချစ်ချင်းနဲ့ပြည့်ဝတယ်တယောက်ကတော့ကျေးဇူးပြုတတ်တယ်အဲ့လိုမျိုးလားမဟုတ်ဘူးဒီစုကျေးဇူးကအကုန်လုံးရရမှာဖြစ်တယ်နော်ဝိညာဉ်တော်စုကျေးဇူးကအကုန်လုံးရရမှာဖြစ်တယ်ဝိညာဉ်အာစုကျေးဇူး sorry ဝိညာဉ်တော်ရဲ့အကျိုးကတော့အကုန်လုံးရရမှာဖြစ်တယ်ဝိညာဉ်စုကျေးဇူးကတော့တစ်မျိုးစီဖြစ်တယ်နော်ဆိုတော့တချို့ကတရှင်းဆိုတတ်မယ်တရှင်းကတချို့ကတရားဟောတတ်မယ်ဒါကတော့စုကျေးဇူးဖြစ်တယ်ဒါတစ်မျိုးစီရနိုင်တယ်ဒါပေမဲ့ဝိညာဉ်အကျိုးဒါမှမဟုတ်ဝိညာဉ်အတီးကတော့ကိုယ်လုံးစလုံးရရမှာဖြစ်တယ်ကဲကိုပြန်ဆန်းစစ်ကြည့်ကိုယ်လုံးစလုံးရပြီလားမရဘူးဆိုရင်ဘယ်တစ်လုံးလိုလဲဒါဆိုအဲ့ဒီလုံးလိုတဲ့ဟာကိုကျွန်တော်တို့လှုပ်ဆောင်ရမှာလားကျွန်တော်မနေ့ကဥပုသ္စာပြေတင်ရင်းနဲ့ပါ challenge လုပ်လဲဆိုတော့ကျွန်တော်တို့ဝိညာဉ်ပကတိရဲ့အကျိုးထဲကနောက်ဆုံးအလုံးဖြစ်တဲ့ဗာလဲကိုချုပ်တီးခြင်းကာမဂုံချုပ်တီးခြင်းပေါ့နော်ကာမဂုံချုပ်တီးခြင်းကိုကျွန်တော်လေ့ကျင့်ဖို့တိတ်လို့အတက်ဟာဖြစ်တယ်လေ့ကျင့်ဘူးလားကိုကာမဂုံချုပ်တီးတဲ့အရာလေ့ကျင့်ဘူးလားဘာဘယ်လိုလေ့ကျင့်ရမလဲတော့မသိကြအောင်မလားတချို့ကသိမှာမဟုတ်ကို self control လို့လည်းခေါ်တယ် temperance လို့လည်းခေါ်တယ်ကိုထိန်းချုပ်တာပေါ့နော်ဘယ်လိုထိန်းချုပ်ရမလဲဆိုတဲ့အခါကျွန်တော်နီလန်းတစ်ခုပြင်မယ်ပေါ့နော်นี่ล่ะอายจิရှိတယ်อายจิแท้ကဥပမာခုနကကျွန်တော်တို့ဒီတင်တမ်းမစခင်လေးမှာကျွန်တော်ចောင်းတက်ဖို့အတွက်ကူညီပေးနေတယ်တမီးတွေတားငယ်တွေရှိတယ်သူတို့ကိုကျွန်တော်မေးတဲ့အခါသူတို့ကမနဲ့အဲ့ရဆော့ဆော့မထားတဲ့အချိန်ကဆော့ဆော့ထားတဲ့အချိန်ကိုလောက်တယ်ဒါကိုချုပ်တီးလိုက်တာဖြစ်တယ်ဥပမာကိုကဖုန်းအရန်ကြည့်တယ်โอเคဖုန်းကိုငါညက်နေ9နာရီအထိပဲကြည့်မယ်ကြည့်ဖြစ်ရင်လည်းပေါ့နော်မြန်ကြည့်ကိုကြည့်ရမယ်မဟုတ်ကြည့်ဖြစ်ရင်လည်းအဲ့ဒီထိပဲကြည့်မယ်အဲ့ဒီနောက်ပိုင်းလုံးဝဖုန်းမကင်တော့ဘူးဘာကင်မလဲဖုန်းအစားကျန်းစာကိုကင်မယ်စုတောင်းမယ်ကိုစီကန်ချအဲ့ဒါချုပ်တီးခြင်းကိုစပြီးတော့လေ့ကျင့်တာဖြစ်တယ်ကျန်းစာကင်မယ်စုတောင်းမယ်ဒါလုံးဝအဲ့ဒါပြင်မယ်ဒါနေ့တိုင်းမလုပ်နိုင်ဘူးထားလိုက်အောင်ကျွန်တော်မနေ့ကပြောတဲ့ဟာကတော့ဗာလဲဆိုတော့ဥပုံနေ့နေဝင်ကနေနောက်ထပ်နေဝင်ဒီ24နာရီလုံးဝ social media မကစားဘူးပြောချင်တာ Facebook ကစားပြီးဟိုကြည့်မလုပ်တော့ဘူးเนาะဒါတင်တန်းတက်တာတော့တင်တန်းတက်တာပေါ့เนาะတင်တန်းကတော့တမျိုးဖြစ်ပဲဥပုံနေမှာတင်တန်းရှိနေတယ်ဆိုတော့ဒါတော့တက္ကန္တာပေါ့เนาะဒါပေမဲ့အဲ့လိုမဟုတ်တဲ့ကုကု entertainment ဖြစ်စေတကုကုဖြစ်စေလုံးဝဥပုံနေမှာလုံးဝ no social media ပေါ့เนาะလုံးဝ social media လုံးဝမလုပ်တော့ပဲတဲ့ဥပုံနေတိုင်းဆိုတော့တပတ်မှာတရက်ပဲလုံးဝ social media မသုံးတော့ဆိုဆုံးဖြတ်ပြီးတော့လေ့ကျင့်ကြည့်ဒါကုချုပ်တီးခြင်းဖြစ်တယ်အဲ့ဒါတင်အောင်မြင်သွားရင်လေနောက်တမျိုးတင်စိတ်ခေါ်ချက်တစ်ခုပြီးတစ်ခုလောက်လာရင်လည်းနောက်ဆိုရင်တော့ social media ဆိုတော့တင်သွဲလုံးဝဆွဲဆောင်နေရမှာမဟုတ်တော့ဖြစ်သွားလိမ့်မယ်ဆိုတော့ကိုအဲ့ဒီလိုမျိုးပေါ့နော်လေ့ကျင့်လို့ယူလို့ရတဲ့အားဖြစ်တယ်ဒါကမကုံချုပ်တီးခြင်းဖြစ်တယ်ဒါကတော့ကျွန်တော်ဟိုနေဥပမာပေးကြည့်တာပါကျွန်တော်တို့နည်းနည်းနားလည်လို့ရအောင်ပေါ့နော်ဆိုတော့အဲ့ဒါကဝိညာဉ်ရဲ့အတီးအပွင့်ဖြစ်တဲ့အကျိုးဖြစ်တယ်နော်အကျိုးဖြစ်တဲ့အတွက်ကြောင့်ဒါမရှိလို့မရတဲ့အရာဖြစ်တယ်ဒါယုံကြည်သူတိုင်းမှာရှိကိုရှိရမယ့်အရာဖြစ်တယ်ဆိုတော့ဧသက်ခံကြီးငါငယ်ကိုဦးထဲမှာအလင်းတော်ရဲ့အကျိုးမူကအလုံးစုံသောကောင်းမွန်ခြင်းဖြောက်မတ်ခြင်းသစ္စာဆောင်ခြင်းဖြစ်ကြည်လို့ပြောတယ်ဆိုတော့အလင်းတော်ရဲ့အကျိုးအမှတီးကနော်အကျိုးအလုံးစုံသောကောင်းမွန်ခြင်းဖြောက်မတ်ခြင်းသစ္စာဆောင်ခြင်းဒီအရာတွေအကုန်လုံးကအမြဲတမ်းတည်ရမယ့်ဟာတွေဖြစ်တယ်ခုနပြောတဲ့စုယေရှုတွေကနော်ခရစ်တော်ကြွလာရင်မလိုတော့ဘူးโอเคကျွန်တော်ပြန်ပြောမယ်နော်ကျွန်တော်ရဲ့စုယေရှုတွေဖျားပေးထားတဲ့စုယေရှုတွေကခရစ်တော်ကြွလာရင်မလိုတော့ဘူးပျောက်သွားလိမ့်မယ်ဆိုတော့သချင်းဆိုတတ်တဲ့လူမဆိုတတ်ဘူးမဆိုတတ်တော့ဘူးလားအဲ့ဒါတော့ပြောတာတော့မဟုတ်ဒါပေမဲ့အဲ့ဒီစုကျေးဇူးတွေကမလို့တော့ခရစ်တော်ကြွလာရင်ဘာကြောင့်မလို့တော့တာလဲစဉ်းစားကြည့်ဘာဖြစ်လို့မလို့တော့တာလဲအဲ့ဒီစုကျေးဇူးတွေကအမှုတော်ဆောင်ဖို့အတွက်ပေးထားတာဖြစ်တဲ့အတွက်ကြောင့်ခရစ်တော်ကြွလာပြီဆိုတော့အမှုတော်ဆောင်ဆံမလို့တော့ဆိုတော့ဘယ်ချိန်မှာပဲအမှုဆောင်ရမှာလဲခရစ်တော်မကြွလာခင်ပဲကျွန်တော်အမှုဆောင်ပေးရှိတာအဲ့ဒါကြောင့်အမှုဆောင်ဖို့အတွက်ပါဝင်တဲ့လူဖះအောင်ကျေးဇူးတင်။ဘာလို့ဆိုဒီအမှုဆောင်ခွင့်ဆိုတာဖះကြွလာပြီဆိုဆောင်စရာမလိုတော့ကျွန်တော်လုပ်ရမယ့်ဟာကဖះပေးတဲ့ကောင်းကြီးတွေအကုန်လုံးပျော်ဖို့ပျော်ပျော်ပါပါသုံးဖို့ပဲဖြစ်တော့ပြောချင်တာအခုခက်ခဲတဲ့ဟာလေလူတွေအကုန်လုံးကတနေ့ကျရင်ညောင်းပြန်လန့်ပြီးတော့ပျော်ရွှင်စရာဖြစ်သွားလိမ့်မယ်။အခုတော့ပျော်နေပြီးဟေးလာဝါလာလုပ်နေတဲ့လူကခရစ်တော်ကြွလာရင်တော့သူ့တွေကတော့မပျော်စရာတွေဖြစ်လာလိမ့်မယ်။အခုဖះအတွက်နဲ့အချိန်အယောစိတ်ရောနော်ငွေကြေးရောအကုန်လုံးနဲ့ကျွန်တော်တို့အချိန်ပေါ်ပေးတဲ့ကျွန်တော်တို့ရဲ့အရင်းအနှီးတွေအများကြီးပေးတဲ့လူဒီအချိန်မှာခက်ခဲခက်ခဲမှာဒါပေမဲ့ခရစ်တော်ကြွလာအရာအလုံးကပြောင်းပြန်ဖြစ်သွားလိမ့်မယ်
ဆိုတော့ကျွန်တော်တို့အဲ့ဒီအခုအမှုဆောင်လို့ရတဲ့ကာလအခုကာလပဲဖြစ်တယ်ဆိုတော့အလုတ်တကားအလုတ်ထဲမှာဝိညာဉ်ပျောက်ဆုံးဝိညာဉ်ကိုရှာတဲ့အလုတ်ကအရေးကြီးဆုံးဖြစ်တယ်ဒါပေမဲ့ဒီအလုတ်တွေအကုန်လုံးပဲချိန်ပြီးမလဲဆိုတော့ခရစ်တော်ပြန်ကြွားလိုက်အကုန်လုံးပြီးသွားလိမ့်မယ်ဒါဆိုတော့သူ့ယေရှုတွေမလို့တော့ဘူးဒါပေမဲ့ဘာလို့သေးလဲဆိုတော့အကျိုးဝိညာဉ်ပကတိရဲ့အကျိုးဒါမှမဟုတ်ဝိညာဉ်ပကတိရဲ့အတီးတွေကတော့အမြဲတမ်းကြာအောင်ပါဖြစ်တယ်အဲ့ဒါကြောင့်ဘယ်လိုရေးထားလဲတိကောခန်းကြီး73အငယ်ခန်းကြီး73ငယ်73မှာယခုလူယုံကြည်ခြင်းမျှော်လင့်ခြင်းချစ်ခြင်းဤသုံးပါးတည်လျက်ရှိဤသုံးပါးတို့တွင်ပါလေချစ်ခြင်းမေတ္တာတွေအမျက်ဆုံးဖြစ်တယ်ခုနဝိညာဉ်ပကတိရဲ့အကျိုးကပါတယ်လေချစ်ခြင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းချစ်ခြင်းနဲ့စတယ်ဘာကြောင့်လဲအကုန်လုံးခုနပြောတဲ့ဟာတွေအကုန်လုံးရဲ့အနစ်ချုပ်ကချစ်ခြင်းမေတ္တာဖြစ်တယ်အဲ့တော့ဒီချစ်ခြင်းမေတ္တာအခြေပြုထားတဲ့အရာကဘယ်အထိခံလဲဆိုတော့သာဝရခံမယ့်အရာဖြစ်တယ်ဆိုတော့တဲ့အနေနဲ့ဝိညာဉ်အကျိုးကျေးဇူးကိုရကိုရရမယ်ဝိညာဉ်ပကတိရဲ့အကျိုးကိုအခုရကိုရရမယ်အရာဖြစ်တဲ့ပြီးတော့ဒါကသာဝရခံမယ့်အရာဖြစ်တယ်ဆိုတော့ပြောပြခြင်းဆိုတော့ဒီစုကျေးဇူးတွေကသူ့ဟာနဲ့သူလုံလောက်နေတာမဟုတ်ဘူးโอเคအဲ့ဒါတစ်ချိန်တည်းမှာတစ်ခါတည်းပြောပြခြင်းတယ်ကျွန်တော်မှာဝိညာဉ်စုကျေးဇူးတွေရှိတယ်နော်ဟိုမှာတရားဟောတတ်တယ်ချင်းဆိုတတ်တယ်ဘေးကန်လူတန်းတတ်တယ်ကိုညတ်တယ်ဒါမဲ့ဘာနဲ့တွဲရမလဲဆိုတော့ဝိညာဉ်အကျိုးနဲ့တွဲရမှာဖြစ်တယ်ဝိညာဉ်အတီးနဲ့တွဲရမှာဖြစ်တယ်မတွဲဘူးဆိုရင်ရလားမတွဲလို့ရလားမတွဲလို့ရတယ်မတွဲမိဘူးဆိုရင်ဘာပြဿနာရှိလဲဆိုတော့ရှင်ပေါ်လူကပြောထားလဲတိကောခန်းကြီး73ထက်မှာเนาะကောင်းကင်ဘာသာစကားเนาะပြောနိုင်သေးမယ်နော်ကောင်းကင်တမန်ကဲတို့ပြောနိုင်ပြင်မယ်ငါမှာချစ်ချင်းမြတ်တာမရှင်းပါလေအထံမြည်တော့သဘိုးခရာကဲတို့ဖြီးဟုတ်တယ်မလားအဲ့ဒီစုဖယားသခင်ရဲ့ဝိညာဉ်ပကတိအကျိုးကျေးဇူးမရှိဘူးဆိုရင်ဒီချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ဟာတွေဒီစိတ်ရှိခြင်းတွေကျေးဇူးပြုခြင်းတွေကောင်းမြတ်ခြင်းသစ္စာဆောင်ခြင်းနှုညသိမ့်မှုခြင်းကာမဂုဏ်ချုပ်ဒီစင်တာတွေမရှိဘူးဆိုရင်ကိုယ်မှာရှိထားတဲ့ဖယားပေးထားတဲ့ဒီစုကျေးဇူးနော် give talent ပေါ့နော် talentစုယေຊုကအချင်းကြီးဖြစ်တယ်အချင်းကြီးဖြစ်တယ်လို့ပြောတဲ့အခါမှာတုံးလို့မရတော့ဘူးလို့ပြောချင်တာထက်ကျွန်တော်တယောက်နဲ့တယောက်အတင်းတော်ထက်မှာ क्वे ပြစေတယ်စိတ်မညီမညွတ်ဖြစ်စေတယ်ဟုတ်တယ်တချို့လူတွေကတိတ်တော်တယ်ဒါပေမဲ့သူတို့ကချစ်ချင်းမြတ်တာမရှိဘူးဖြစ်နေတယ်ကျွန်တော်တင်းတော်ထက်မှာတော့များများတွေ့ရတယ်နော်တအားတော်တယ်ဒါပေမဲ့ချစ်ချင်းမြတ်တာမရှိဘူးမရှိတဲ့အခါကျတော့เนาะတယောက်နဲ့တယောက်ရန်ဖြစ်အောင်လုပ်နေသူကတော့ပြီးတော့သူကိုယ်တိုင်နဲ့တရားတရားပြီးတရားယံဖြစ်နေတယ်။နော်ပြီးတော့တင်းတော်ထဲမှာအဖွဲ့တွေရှိတယ်ဟိုအဖွဲ့ဒီအဖွဲ့မရှိဘူးလား။ရှိတယ်တင်းတော်ထဲမှာအဖွဲ့တွေရှိတယ်။ဟိုအဖွဲ့ကဒီအဖွဲ့အာပြောကြတာ။ဘာဖြစ်လို့လဲဆိုတော့သူတို့မှာစုကျေးဇူးမရှိဘူးလားရှိတယ်။ဒါပေမဲ့ဘာမရှိတာလဲ။တန်ရှင်းသောဝိညာဉ်တော်ရဲ့အကျိုးမရှိဘူး။တန်ရှင်းသောဝိညာဉ်တော်ရဲ့အသီးမရှိဘူး။မရှိတဲ့အတွက်ကြောင့်စိတ်ဝန်းကွဲမှုတွေဖြစ်တယ်။အဲ့ဒီအတွက်ကျွန်တော်ဒါကိုရိုက်ချိုးရမှာဖြစ်တယ်။ဆိုတော့ဒီနှစ်ခုအထဲမှာမဖြစ်မနေဘယ်တစ်ခုကိုယူမလဲဆိုရင်ဘယ်ဟာယူရမလဲဝိညာဉ်တော်ရဲ့အကျိုးကိုယူမလားဝိညာဉ်တော်ရဲ့စုယေຊုကိုယူမလားအကျိုးကိုယူရမှာဖြစ်တယ်ဟုတ်တယ်မလားကိုခုเนาะအကျိုးကိုခုဒါမှမဟုတ်အတီးကိုကိုလုံးပေါ့เนาะဝိညာဉ်တော်အတီးကိုလုံးဒီဟာကိုကျွန်တော်ယူရမှာဖြစ်တယ်ဆိုတော့တကယ်တော့ဖခင်ကလူတိုင်းကိုအကျိုးဝိညာဉ်တော်ရဲ့စုယေຊုတွေပေးထားပြီးသားဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီကိုလုံးကိုဖခင်စီတောင်းရမှာဖြစ်တယ်ဖယားကကျွန်တော်တို့ကိုတောင်းစီခြင်းဆုံးသောအရာဟာသူရဲ့စုယေຊုတွေသူရဲ့တန်ရှင်သောဝိညာဉ်တော်ဖြစ်တယ်ကျွန်တော်တို့တောင်းတာတော့အစာစားဖို့နေကောင်းဖို့အလုပ်အစဉ်ပြေဖို့သွားရလာရတာဘေးလုံးချုံဖို့ဒါတွေပဲကျွန်တော်ပတ်ချလဲပြီးတောင်းနေတာဟုတ်တယ်မလားတကယ်တော့တောင်းစီခြင်းသောအရာကသူရဲ့စုယေຊုတွေကိုတောင်းစီခြင်းတာဖြစ်တယ်တောင်းပြီးတော့မလုပ်ဘူးဆိုရမလားကျွန်တော်ယန်သူကိုချစ်တဲ့အောင်သင်ပေးပါကိုတော့ချစ်ချင်းမေတ္တာပေးပါပြီးတော့ယန်သူတွေ့ရင်တော့မျက်စောင်းထိုးပြီးတော့အသင်ပြောရမလားမရကျွန်တော်တို့တောင်းတဲ့အတိုင်းစတင်ပြီးလှူဆောင်ရမှာဖြစ်တယ်ဟုတ်ပြီကျွန်တော်ရှေ့ဆက်ပြီးတော့သွားကြမယ်ဆိုတော့ကျွန်တော်တို့ဒီစုကျေစုရဲ့ရည်ရွယ်ချက်ထဲမှာဖယားသခင်ရဲ့ဘုန်းတော်ထင်ရှားစေဖို့အသက်ရှင်ဖို့အတွက်စုကျေစုပေးထားတာဖြစ်တယ်နောက်တစ်ခေါက်ပြန်ပြောပေးမယ်ဖယားသခင်ရဲ့ဝိညာဉ်တော်စုယေຊုပေးခြင်းဟာဖယားဘုန်းတော်ထင်ရှားဖို့ဖြစ်တယ်။ဆိုတော့ကျွန်တော်တို့မှာဝိညာဉ်စုယေຊုတွေများများရလေလေကျွန်တော်တို့များများသူတစ်ပါးပေါ်မှာလွမ်းမိုးမှုရှိလေပဲ။ဟုတ်တယ်နော်။လူတစ်ယောက်ကတခြင်းလဲဆိုတတ်တယ်ပြီးတော့တရားလဲကောင်းကောင်းဟောတတ်တယ်ဆိုမရှိဘူးလားရှိတာပဲတချို့လူတွေကအများကြီးလုပ်တတ်တယ်
No music le kaung kaung ti tat de so tat de mou tat de akong lo song ngaw tat ni da tiao the ga akong lo ya ni de lu chu shi de haw de no ai lo tu mya mya ya le tu mya paw ma oza lwa mu ma chi bu la po po chi la de haw de no po po chi la le tu a ni ne ta won po mya le le tu phaya bong lo po pi chin sha se ya ma phit de da mae ai lo mya mya ya do lu le ba phit ta tat la ko chu twa tong la ta cha de haw de no a myet thau thau la ta cha de เอาเดี๋ยวเนาะไอ้ดิเช่ก็อเนี่ยยากมาโลละตาจ้ะจารย์เราก็อะหลุญมาเพียอย่างกูจารย์เราก็พยาไปทาอย่าอาลงหาบะตุอะตั่วเป็ดเปลี่ยนเพียอย่างมาเลยสรเอาพยาบ้งดอทินชาผู้อะตั่วเป็ดเปลี่ยนไปแล้วเพียอย่างมาဖြစ်တယ်နောက်တစ်ခုก็တော့ไอ้หลุจารย์เราสุเจซูญาญาญาเลยบาตั่วต้องยามเลยสรอะตีนดอจีตวาจีจีปัวอ๋อจีทวาอ๋อจารย์เราลงยามมาဖြစ်တယ်สรดีสุเจซูฤเปทาบีโซยจารย์เราอะตีนดอมาซีลงญีญุมุเพ็ดอ๋อ ကျွန်တော်လိုရပါဖြစ်တယ်ကိုမှာစုကျေစုများလေအတင်းတော်ဟိုတယောက်တွေးထိုးလိုက်ဒီတယောက်တွေးထိုးလိုက်ဟိုတယောက်ပို့ချလိုက်ဒီတယောက်ပို့ချလိုက်လုံနေမယ်ဆိုရင်ကိုယ့်ရဲ့ဩဇာလွမ်းမှုကမာယွန်းစွာအသုံးပြုခြင်းဖြစ်တယ်ဖယားကကိုယ့်ကိုပေးထားတဲ့စုကျေစုတွေအလွဲသုံးစားလုပ်လိုက်တာဖြစ်တယ်မြေမာမြုပ်နိုင်ရင်တောင်ဒီထက်ပိုကောင်းအောင်ပဲဟုတ်တယ်နော်မသုံးဘဲနဲ့ကိုယ့်ဟာနဲ့ကိုယ
တယ်အဲ့ဒီတချောင်းသိက်ကိုအန်တရေရှိတဲ့ရာဖြစ်တယ်အဲ့ဒီတချောင်းသိက်ကိုဖယားကဆုကျေးဇူးပေးထားတာဟာဖယားဘုံထင်ရှားဖို့ဖြစ်တယ်အသင်းတော်သူပေါ့ဖို့ဖြစ်တယ်သင်ကြောင့်အသင်းတော်ဆုတ်ယုတ်တယ်အသင်းတော်ဖယားเจ้าတွေမလာတော့ဘူးဆိုရင်ဟုတ်တယ်နော်ရှိတတ်တယ်နော်လူတချို့ကဖယားเจ้าထဲမှာဒါအလုတ်ရှားတော့တချို့တွေဖယားเจ้าတောင်မသွားတော့သင်ပြောတဲ့အပြောဆိုကြောင့်သင်ရဲ့အနေထိုင်အပြုမူကြောင့်တချို့လူဆိုရင်တခြားခွဲခြားဆက်ဆံတတ်တဲ့လူတွေခွဲခြားဆက်ဆံခြင်းခံရတဲ့လူကဘုရားကြောင့်မသွားကျင်တော့ရှိတယ်မလားကြားဘူးလားအဲ့လိုမျိုးဘုရားကြောင့်တော့မသွားကျင်တော့တဆုံတယောက်ပြောလိုက်တဲ့စကားကြောင့်တချို့တချို့ဆိုလုံးဝစိတ်အတွက်ပြက်ပြားပြီးတော့ဘုရားကြောင့်တော့မသွားကျင်တော့ဘုရားဆိုတာတော့မယုံကျင်တော့တင့်ကြောင့်ဘုရားကြောင့်ဘုရားရဲ့အသင်းတော်တိုးပွားမှုမရှိဘဲနဲ့ယုတ်ယော့တယ်ဆိုရင်တင့်ရဲ့စုဂျေစုတင့်ဟာမာယွန်းဆိုတာတုံ့ပြုနေတာဖြစ်တယ်ဟုတ်ပြီနော်ဒီတော့ဘုရားပေးထားတဲ့စုဂျေစုဟာဘုရားရဲ့အသင်းတော်တိုးပွားဖို့ဖြစ်တယ်ဆိုတာအရင်မှတ်ထားရမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ကိုဘုရားအသုံးပြုထားတဲ့ပေးထားတဲ့အရာတွေအကုန်လုံးကိုကျွန်တော်အသုံးပြုမှန်မှန်ကန်ကန်အသုံးပြုတယ်ဆိုရင်ကျွန်တော်တို့တွေအလုံးလက်တွဲကြမယ်ဆိုရင်ဘုရားပေးထားတဲ့အတိုင်းအသုံးပြုမယ်ဆိုရင်ကျွန်တော်တို့မာယွန်းတဲ့တွင်တင်ချက်တွေအသင်းတော်ထဲမှာဝင်လာဖို့စီးတရာရောက်တယ်လို့လည်းပြောပါတယ်ပြောချင်တာကကျွန်တော်တို့တွေအားလုံးကကိုလှုပ်ရမယ့်အလုပ်အတီးတီးကိုလှုပ်ကြမယ်ဆိုရင်အတင်းတော်ထဲမှာမာယွန်းတဲ့တွင်တင်ချက်တွေမာယွန်းတဲ့အယူဝါဒတွေမာယွန်းတဲ့ဩဇာတွေကျွန်တော်တို့စီမှာမဝင်လာတော့ဘဲနဲ့ကျွန်တော်တို့ကမှန်မှန်ကန်ကန်အလုပ်လုပ်သွားမှာဖြစ်ပါတယ်ဆိုလိုတာကျွန်တော်တို့ဥမာအတင်းတော်မှာအလုပ်လုပ်စရာအများကြီးရှိတယ်လှုပ်စရာတွေမလှုပ်ဘဲနဲ့ကျွန်တော်တို့ကလန်တလာနေမယ်ပါဖြစ်နေမယ်ဆိုရင်ကျွန်တော်တို့ကမာယွန်းတဲ့ယုံကြည်ခံယူချက်တွေကကျွန်တော်တို့စီမှာအလွယ်လင့်တကူနဲ့ဝင်လာနိုင်တာဖြစ်တယ်။ဟုတ်ပြီနောက်တစ်ခုကကျွန်တော်တို့မှာတူညီတဲ့သာသနာရှိတယ်။နော်ဆိုတော့ဒီတူညီတဲ့သာသနာကျွန်တော်တို့ရဲ့ဘုံသာသနာပေါ့နော်ဘုံသာသနာအတွက်ဘယ်သူတွေအလုပ်လုပ်ရမလဲဆိုတော့တမာချန်းစာကနော်တရားဟောစရာတွေပဲသာသနာပြုရမယ်ဆိုတာဘယ်တော့မှမပြောဟုတ်ပြီနောက်တစ်ခေါက်ပြန်ပြောပြမယ်တမာချန်းစာကသာသနာပြုတဲ့ဒီဖုံကြီးတွေဒါမှမဟုတ်တမဆရာတွေပဲသာသနာပြုရမယ်ဆိုတာတမာချန်းစာရဲ့သွန်သင်ချက်မဟုတ်ဘူးတမာချန်းစာကအသင်းသူအသင်းသားအားလုံးပါဝင်ရမယ်လို့သွန်သင်ထားတယ်။တနည်းအားဖြင့်သင်သူသင်သားတွေကတပတ်ဘုရားကျောင်းလာမယ်ခုံပေါ်မှာထိုင်မယ်အဲကွန်လေးနဲ့ထိုင်ပြီးတော့သူတို့ကိုဘုရားဟောဆရာကဇွန်းလေးနဲ့เนาะအစာတွေခွန့်ကျွေးမယ်အဲ့လိုပုံစံမျိုးတမာချန်းစာမတွင်တင်ထားဘူးကျွန်တော်တို့ကအဲ့လိုပုံစံနဲ့နေလာခဲ့တာနှစ်ပေါင်းမြောက်မြောက်ဆိုရှိသွားပြီတအားမားတဲ့အရာဖြစ်တယ်နော်ဆေးတရားဟောဆရာကဇွန်းလေးနဲ့စားစရာတွေနော်ဖွဲ့ဖွဲ့ရရချက်ထားတဲ့ဟာနော်အဲ့ဒါလေးတွေဇွန်းလေးနဲ့တယောက်ပြီးတယောက်လာခွန်ကျွေးတာကိုပဲလာစားချင်တယ်တရားတော့နော်အတင်းသူတင်သားတအားများတယ်နော်ဆိုတော့တပတ်ကိုတစ်ခေါက်လာမယ်အဲ့ဒါတော့မှတနင်္လာနေ့လောက်ထိုင်ပြီဆိုတော့တအားညောင်းနေပြီနော်ပြန်ချင်းလို့ဟိုလှုပ်တီးလှုပ်နဲ့ထိုင်လို့ကိုမာတော့ဘာကြောင့်အဲ့လိုဖြစ်ရလဲဆိုတော့ကျွန်တော်တို့တွေအားလုံးကမာယွန်းစွာနဲ့တရားဟောဆရာကအားလုံးပတ်ချလဲပြီးလုပ်ရမယ်ဆိုတဲ့ခံယူချက်ရှိနေတဲ့အတွက်ကြောင့်ဖြစ်တယ်။တစ်ပေခိုင်းတဲ့ငယ်ကိုးထဲမှာတင်တို့မူကားတင်တို့လို့ပြောတာယုံကြည်သူတွေအားလုံးကိုပြောတာဖြစ်တယ်။မောင်မိုက်က
ထဲမှာအံ့ပွေတော့အလင်းတော်သူခေါ်သွင်းတော်မူသောသူဤဂုံကျေးဇူးများကိုဖော်ပြစေခြင်းကဘယ်သူဂုံလဲခေါ်သွင်းတော်မူသောဘုရားသခင်ရဲ့ဂုံကိုပြောတာဖြစ်တယ်ရွေးချယ်တော်မူသောအမျိုးဖြစ်ကြတယ်တင်းတော့ရွေးချယ်တော်သူတွေချိုးစင်းတွေဖြစ်တယ်ရွေးချယ်ထားတာလက်ရွေးစင်တွေဖြစ်တယ်မင်းစီစိန်ရှိတော်ယစ်ဘရာဟိမ်မျိုးနော်တရားဟောဆရာပဲယစ်ဘရာဟိမ်မဟုတ်ဘူးနော် ကျွန်တော်ပြန်ပြောမယ်တရားဟောဆရာပဲယစ်ဘရာဟိမ်မဟုတ်တင်ကိုယ်တိုင်ယစ်ဘရာဟိမ်အမျိုးဖြစ်တယ်ဘယ်လိုယစ်ဘရာဟိမ်မျိုးလဲဆိုတော့ဘယင်သားသမီးတွေဖြစ်တယ်တင်းတော့ဟာအိမ်ရှိမင်းသားအိမ်ရှိမင်းသမီးတွေဖြစ်တယ်တင်းကိုယ်တင်စဉ်းစားမိလားကောင်းကင်နိုင်ငံတော်ရဲ့အိမ်ရှိမင်းသားအိမ်ရှိမင်းသမီးတွေဖြစ်တယ်တင်းကိုယ်တင်လန်ဒလာနေတဲ့အချိန်စဉ်းစားကြည့်ငါကောင်းကင်နိုင်ငံ
လူတွေမြင်ပါစေဆိုပြီးတော့เนาะအဲ့လိုနေတဲ့အချိန်မှာတင့်ကိုတင်ပြန်စဉ်းစားတစ်ချက်ပြန်စဉ်းစားကြည့်တယ်တင်ဟာအမြင့်ဆုံးသောဘုရားသခင်ရဲ့သမီးဖြစ်တယ်သားဖြစ်တယ်အိမ်ရှိမင်းသားဖြစ်တယ်အိမ်ရှိမင်းသမီးဖြစ်တယ်တမန်ကျမ်းစာပြောတာကျွန်တော်ပြောတာမဟုတ်ဘူးမင်းစည်းစိမ်ရှိသောယေဘရဟိအမျိုးယေဘရဟိရတယ်ဖြစ်လိုက်သေးတယ်သူကတရားဟောဆရာတရားဟောဆရာဆိုရင်ဒါမလုပ်ရဒါမစားရဒီလိုမလုပ်ရတင်လဲယေဘရဟိမျိုးဖြစ်တယ်လို့တမန်ကျမ်းစာပြောဆိုတော့တရားဟောဆရာနေတဲ့တိုင်းတင်တဲ့နေရာမှာဖြစ်တယ်တရားဟောဆရာတက်တက်လို့စားရင်တင်လဲတက်တက်လို့စားတင်တာပေါ့နော်ဟုတ်ပြီနော်ဟုတ်ပြီနော်တရားဟောဆရာကောင်းကောင်းမွန်မွန်ဝတ်ဆင်ပြီးတော့ဖခင်ကြောင့်လာရင်တင်လဲကောင်းကောင်းမွန်မွန်ဝတ်ရမှာဖြစ်တယ်เนาะဖခင်ကြောင့်ဆိုတာအဲငါခန္ဓာကိုဘယ်လောက်လာတယ်လဲဆိုတော့ပြရမယ့်နေရာမဟုတ်ဘူးဖခင်ဘယ်လောက်ချီးမွမ်းဖို့တင့်တော်တယ်ဆိုတာတော့ပြီးတော့ချီးမွမ်းရမယ့်နေရာဖြစ်တယ်တန့်ရှင်းသောလူမျိုးလည်းဖြစ်တယ်တဲ့เนาะအာငါတော့မတန့်ရှင်းပါဘူးဆိုပြီးတော့နင့်ကိုနားထဲကနေစာတန်ကနင်ကတန့်ရှင်းတဲ့လူမဟုတ်ပါဘူးလို့စာတန်ကတင့်ကိုလာလာလိမ့်လိမ့်မယ်ဟုတ်တယ်မတော်တဲ့အတိတ်မှာတင်မတန့်ရှင်းမဲ့ရှင်းရှိလိမ့်မယ်ဒါပေမဲ့ဖရာသခင်ကတင့်ကိုအသွေးတော်နဲ့ရွေးချယ်ပြီးကြတဲ့ကရွေးနှုတ်ပြီးကြတဲ့တင်ဟာတန့်ရှင်းသောလူဖြစ်သွားပြီဖြစ်တယ်။ပိုင်ထိုက်သောပိုင်ထိုက်တော်မူသောအပေါင်းအသင်ဖြစ်တယ်။တင်ဟာပိုင်ထိုက်သောသူဖြစ်တယ်။စာတန်ကလာလာရှုံချလိမ့်မယ်နင်မပိုင်ထိုက်ပါဘူးနင်ကဘာမှမဟုတ်ဘူး။အဲ့ဒါစာတန်လိမ့်နေတာဖြစ်တယ်။တင်သွေးထဲမှာအဲ့ဒါဝင်ခွင့်မပေးပါနဲ့။ဖရာကဂတိတော်နဲ့ပြီးထားတယ်။တင်ဟာတန့်ရှင်းသောလူမျိုးဖြစ်တယ်။တင်ဟာတန့်ရှင်းသောလူဖြစ်တယ်။ဘာကြောင့်တန့်ရှင်းတာလဲမောင်မိုက်ထဲကနေတင်းကိုခေါ်သွင်းတော့ဖရာသခင်ရဲ့ဂုံယေရှုကြောင့်ဖြစ်တယ်သူရဲ့အံ့ဩပွေတော့ယေရှုတော်ကြောင့်တင်းဟာတန့်ရှင်းတော့လူဖြစ်တယ်ပိုင်ထိုက်တော့အပေါင်းအသင်ဖြစ်တယ်မင်းစည်းစိမ်ရှိတဲ့မင်းသားမင်းသမီးအိမ်ရှိမင်းသားအိမ်ရှိမင်းသမီးဖြစ်တယ်ယေဘရဟိပါစတာတွေဖြစ်တယ်တမန်ကျမ်းစာပြောတာဖြစ်တယ်အဲ့ဒါကြောင့်ဒါဟာတရားဟောဆရာလောက်ရမယ့်အလုပ်ပါငါလောက်ရမယ့်အလုပ်မဟုတ်ဘူးလို့ပြောမိတာမျိုးမရှိသေးဘူး။ဒါဆိုတရားဟောဆရာတွေဘာလို့တော့ဖြစ်လဲ။တရားဟောဆရာဘယ်လိုတော့ဘူး။ငါတို့လည်းအကုန်လုံးတရားဟောဆရာဖြစ်ပြီ။ဟုတ်လား။တမန်ကျမ်းစာဆက်ကြည့်မယ်နော်။ဆိုတော့တရားဟောဆရာတွေကဘာလို့ရမလဲလို့တမန်ကျမ်းစာဘယ်လိုတွင်တင်ထားတယ်လဲ။ဆိုတော့အဖက်ခန်းကြီးလေးငယ်7နဲ့7ကိုဖတ်တဲ့အခါမှာတဲ့အရေးကြီးတဲ့ကျမ်းစာဖြစ်ပါတယ်။အလွတ်ကျမဲ့အထက်မှာလည်းပါပါတယ်။ခရစ်တော်ဤကိုတော်ကိုတည်ဆောက်၍တဲ့ဟောခရစ်တော်ရဲ့ကိုယ်တော်ကိုတည်ဆောက်မှာဆိုတော့ကျွန်တော်တို့ကခရစ်တော်ရဲ့ခန္ဓာကိုယ်အတ္တိဖြစ်ကြတယ်အင်္ဂါအတ္တိဖြစ်ကြတယ်ဟုတ်တယ်နော်အဲ့ဒီအင်္ဂါကိုတည်ဆောက်ဖို့တဲ့ဓမ္မဆရာကြီးအမှုကိုပြုတ်တက်မိအကြောင်းတဲ့အော်ဓမ္မဆရာကဘာလို့ရမှာဆိုတော့ဒီခန္ဓာကိုယ်ကြီးကိုပြုတ်ပြင်ပြိုးထောင်ဖို့အတွက်သူတို့ကလုပ်ရမှာဖြစ်တယ်တန်ရှင်းသူတို့ကိုပြင်ဆင်ခြင်းအလိုမှာတဲ့အော်တန်ရှင်းသူတို့ဆိုတော့ဘယ်သူတွေလဲခုနကယေဘရဟိမျိုးမင်းစည်းစိမ်ရှိတော့အမျိုးဖြစ်ကြတယ်လို့ပြောတဲ့လူတွေကိုပြင်ဆင်ခြင်းအလိုမှာတဲ့သူတခင်ဒီလူအချို့တို့ကိုတဲ့အော်ဟုတ်ပြီဖရာသခင်ကဒီတန့်ရှင်းသောယစ်မင်းစည်းစိမ်ရှိတဲ့ယစ်ပရောဟိတ်အမျိုးတွေကိုပြင်ဆင်ဖို့အတွက်နော်ခုနကလက်နဲ့တတ်ဆင်ပေးတယ်ဆိုတဲ့စကားလုံးပဲနော်ဆရာယုဒတန်ကတော့ပြင်ဆင်တယ်လို့ပြောထားတယ်လက်နဲ့တတ်ဆင်ပေးဖို့အတွက်တဲ့နော်သူတခင်ဒီလူအချို့တို့ကိုတမန်တော်အရာ၌ခန့်ထားတယ်တဲ့အော်လူတချို့ကိုတော့ဒီအတင်းသူအတင်းသားတွေကိုပြင်ဆင်ပေးဖို့ဒီလူတွေလက်နဲ့တတ်ဆင်ပေးမယ်ဒီလူတွေတပိတော်ဖြစ်တင်တန်းတင်ပေးမယ်အဲ့ဒီအဖို့အတွက်လူတချို့ကိုတမန်တော်အရာမှာခန့်ထားတယ်တဲ့အချို့ကို prophet အရာမှာခန့်ထားတယ်အချို့ကိုသာသနာပြုအရာမှာတဲ့အချို့ကိုသင်ဥစ္စာဆရာအရာမှာခန့်ထားတယ်ဟုတ်ပြီနော်ဆိုတော့ကျွန်တော်ဆိုရင်တော့ဘယ်ဖွဲ့ထဲမှာပါမလဲဆိုတော့စတုထဖွဲ့ထဲမှာပါလိမ့်မယ်အတင်းဥစ္စာဆရာအရာမှာခန့်ထားတယ်တချို့ကတော့ prophet အရာရရင်ရတချို့ကတမန်တော်အရာရရင်တချို့ကသာသနာပြုအရာရရင်ဟုတ်တယ်နော်အဲ့ဒီလူတွေကဘာလို့ရမှာလဲအတင်းသူအတင်းသားတွေကိုတင်ပေးရတယ်နင်တို့ဘယ်လိုတွင်တင်ပါဘယ်လိုသူမြဝေငါမှာကျွန်တော်တို့တွင်တင်ပေးရမှာဖြစ်တယ်နော်ဆိုတော့အတင်းသူအတင်းသားတွေအကုန်လုံးက
တရားဟောဆရာအမျိုးတွေဖြစ်တယ်ဒီတော့ဟောဒါဆိုရင်အကုန်လုံးကတရားဟောဆရာဆုကျေးဇူးရတယ်လို့ဆရာပြောချင်တာလားဆိုမိကွန်းတကူထုတ်ဆရာရှိတယ်မှန်တယ်ကျွန်တော်အားလုံးကတရားဟောဆရာအရာမရဟုတ်တယ်နော်ဆုကျေးဇူးမရတချို့ကပေးကမ်းလူတန်းတဲ့နေရာမှာဆုကျေးဇူးရဒါပေမဲ့ပေးကမ်းလူတန်းရင်းနဲ့သူဘာပြောလို့ရလဲဆိုတော့ယေရှုခရစ်တော်သင်သက်သေးခံတယ်လို့ပြောလို့မရဘူးလားအဲ့လောက်ပြောလို့တတ်လားတတ်တာဗောလူတန်းပြောတတ်တယ်ဟုတ်တယ်မလားသူများမေးလာလေဘာဖြစ်နေဒီလိုဆွန့်ကျဲပေးကမ်းနေရလဲဟောဖယားသခင်ငါ့ကိုချစ်တယ်သူ့သားတော်ကိုတော့ငါ့ကိုပေးပြီးတော့ဆွန့်ကျဲခဲ့တာငါဒီလောက်လေးဆွန့်ကျဲတာငါအဲ့အတွက်တော့ဘာမှမဟုတ်ဘူးဒါမှမဟုတ်ငါအဲ့အတွက်ကစားစရာရှန်တန်ကြံတဲ့ဖယားပူလောင်ထားတာဒီလောက်ဆွန့်လာကြဖယားကသူ့သားတော်ဆွန့်မှာတော့ကျွန်တော်ကျမကဒီလောက်ဆွန့်တာကဖယားရဲ့ချစ်ချင်းမေတ္တာကျမခံစားရလို့ပါကျွန်တော်ခံစားလို့ပါပြန်ပြောရအောင်ဒါငါတော့ပေးချင်တဲ့စေတနာရှိလို့ငါပေးလိုက်တာပဲအဲ့လိုမျိုးပြောတာထက်ဖယားကတောင်မှသူ့သားကိုစွန့်သေးတာပဲကျွန်တော်ကျမကိုကူညီတာပဲကဲတင်သေးတာပဲဒါကျွန်တော်ကျမနဲ့ပြန်ပေးတာကဘာမှမဟုတ်ပါဘူးဖယားကောင်းမြတ်လွန်းလို့ပါကျွန်တော်အဲ့လိုပြောလိုက်ရင်ဖယားဘုန်းတော်မထင်ရှားဘူးလားဖယားဘုန်းတော်ထင်ရှားတယ်ပေးတာလည်းအတူတူပဲဒါပေမဲ့ကျွန်တော်ပေးတဲ့အခါမှာဒါကူညီလိုက်တာပါပဲအဲ့လိုပြောတာထက်ဖယားကတောင်မှငါ့အတွက်နော်အသက်ပေးတယ်ငါဖယားကိုချစ်လွန်းလို့သူ့ကိုလည်းဒီတိုင်းပေးလို့မရဖယားကမှားထားတယ်အငယ်ဆုံးသောသူ့ကိုပြုတ်တာကငါ့ကိုပြုတ်တယ်လို့ပြောတယ်အဲ့ဒါကြောင့်ကဒီလိုပေးကမ်းစွန့်ကြရပါဖယားဘုန်းတော်ထင်ရှားတယ်အားပြောပြီးကြွယ်ဝနေဖို့မဟုတ်ဘူးနော်တချို့တွေကတရားဟောခိုင်းရင်ပြောတတ်ပေမဲ့အတင်းပြောခိုင်းရင်တအားတော်တဲ့လူတွေရှိတယ်ဟုတ်တယ်နော်ကျွန်တော်တို့အတင်းတော်ပြောတတ်မှတော့ဖယားရဲ့အကောင်းကြောင်းကိုတော့ကျွန်တော်သက်တာမှာအကောင်းကြောင်းကိုတော့ကျွန်တော်ပြောလို့ရပြီဖြစ်တယ်လို့ကျွန်တော်လည်းပြောချင်တယ်အားပေးချင်တယ်ဟုတ်ပြီကျွန်တော်တို့အချိန်နောင်လာပြီဖြစ်တယ်ကျွန်တော်အနေနဲ့နည်းနည်းလေးတွတ်တွတ်လေးပါမယ်တဝက်တော်ပြီးပြီနော်ကျွန်တော်ခုတဝက်တော်ပြီးသွားပြီဟုတ်ပြီတဝက်တော်ပြီးဆိုတော့တိတ်မကြောက်နဲ့10မိနစ်လောက်ပဲဆိုတော့ဆက်ပြသုံးပြမယ်ဟုတ်ပြီဆိုတော့ဖယားသခင်ကစုဂျေဇုနဲ့သာသနာတော်အတွက်ကျွန်တော်တို့ကိုဒီမှာပြန်ပြီးတော့အသုံးပြုစေတာဖြစ်တယ်ဖယားသခင်ကဒီစုဂျေဇုတွေကိုနော်ခန္ဓာကိုယ်တစ်ခုလုံးခုနပြောတဲ့ခရစ်တော်ကဥကောင်းဖြစ်တယ်တခြားခန္ဓာကိုအစိတ်ပိုင်းနဲ့ကျွန်တော်အားလုံးဖြစ်တယ်အဲ့ဒီခန္ဓာကိုယ်တစ်ခုလုံးရဲ့ကောင်းကျိုးအတွက်ဖယားသခင်ကစုဂျေဇုကိုပေးထားတာဖြစ်တယ်သက်ဆုံးတဦးတယောက်ထဲကောင်းစားဖို့တဲ့ဖယားပေးတာမဟုတ်ဘူးလူတယောက်ပဲကောင်းစားတော့ဖို့မဟုတ်ဘူးဆိုတာကျွန်တော်နဲ့အချိန်ချင်းပြောပြချင်တယ်ပြီးတော့ဆက်ပြီးတော့ပြောရမယ်ဆိုရင်စုဂျေဇုဟာဆိုရင်ကျွန်တော်တို့အလုတ်ကောင်းလို့ဖခင်ကယော့နေဒီအလုတ်လို့တာတအားတော်တယ်ယော့ဒီတီစုဂျေစုရဆိုပြီးတော့လက်ဆောင်အနေနဲ့အဲ့ဒီလိုအော်စုအနေနဲ့ပေးတာမဟုတ်ဘူးဟာစုအနေနဲ့ပေးတာမဟုတ်ဘူးလက်ဆောင်ဖြစ်တယ်โอเคကျွန်တော်တို့အတုံးငုံလေးဒီမှာတတိထားမှာဖြစ်တယ်ကျွန်တော်စုဂျေစုလို့ခဏခဏပြောကြတယ်เนาะစုဂျေစုဆိုတာဒီမှာကျွန်တော်တတိထားမိသွားပြီစုဆိုတဲ့စကားလုံးကမိုင်းမလေးလက်ဆောင်ဂျေစုလို့ပြောရင်ပိုကောင်းလိမ့်မယ်စုဆိုတာကတယောက်ကထိုက်တန်လို့ပေးလိုက်တဲ့အရာဖြစ်တယ်။ဒါစုဖြစ်တယ်။ဟုတ်တယ်နော်။စုရတယ်ဆိုတာကိုကစာမေးပွဲဖြေလို့ဒါမှမဟုတ်တကူကူလှုပ်လို့စူးစမ်းလို့ရတဲ့ဟာကိုစုလို့ခေါ်တယ်။လက်ဆောင်ကြတော့ကိုကထိုက်တန်နေဖြစ်စင်မထိုက်တန်နေဖြစ်စင်ပေးတဲ့လူကပေးခြင်းလို့ပေးတာဖြစ်တယ်။အဲ့ဒါကိုလက်ဆောင်လို့ခေါ်တယ်။ဆိုတော့စုဂျေဇူးလို့ခေါ်တာထက်လက်ဆောင်ဂျေဇူးလို့ခေါ်ကိုကောင်းနေမယ်နော်။ဆိုတော့မြန်မာစာထဲမှာတော့ကျွန်တော်ဆရာယူတန်ကစုဂျေဇူးလို့တုံးတုံးထားတဲ့ကြောင့်ကျွန်တော်ဆက်ပြီးတော့တုံးတုံးနေတာဖြစ်တယ်။တကယ်တော့အကောင်းဆုံးကတော့စုဂျေဇူးထားတဲ့လက်ဆောင်ဂျေဇူးဆိုရင်ပို့ပြီးတော့သူ့ရဲ့မူရင်းကိုပို့ပြီးတော့ပြောချင်တဲ့နေရာရောက်လိမ့်မယ်။ဒါဆိုအင်္ဂလိပ်မှာ gift လို့ခေါ်တာကို gift ဆိုတာကနော်gift ဆိုတာလက်ဆောင်ဖြစ်တယ်နော်အဲ့ဒါလေးကျွန်တော်သိဖို့လိုတာ reward မဟုတ်ဘူးနော် reward ဆိုတာစုဖြစ်တယ်နော်ဆိုတော့ကျွန်တော်တို့အလုတ်ကောင်းလို့ပေးတဲ့အရာမဟုတ်ဘဲနဲ့ကျွန်တော်တို့အလုတ်ကောင်းကောင်းလှုပ်လို့ရအောင်ပေးထားတဲ့အရာဖြစ်တယ်။ပြန်ပြောမယ်ကျွန်တော်တို့ကောင်းမှုဆိုတာလှုပ်စုအနေနဲ့ပေးတာမဟုတ်ဘဲနဲ့ကောင်းမှုဆိုတာလှုပ်ရအောင်လို့လက်ဆောင်အနေနဲ့ပေးထားတာဖြစ်တယ်။နော်အဲ့ဒါလေးကျွန်တော်တို့နားလည်ဖို့လိုပါတယ်။ဟုတ်ပြီ။နောက်ထပ်ဆက်သွားရမယ်ဆိုရင်တော့တန်ရှင်းသောဝိညာဉ်တော်ကနော်သူဒီလက်ဆောင်ကိုပေးတယ်ဆိုတဲ့အခါမှာတချို့လူတွေကโอเคကျွန်တော်ဒီနေ့မှာတခုမေးချင်တဲ့စိတ်ထဲမှာပေါ့နော်ကျွန်တော်ဖြေဖို့စုဂျေဇူးနဲ့ပါရမီနဲ့ဘယ်လိုဖွဲ့လို့ရမလဲကျွန်တော်တို့မှာတချို့ဆိုရင်မွေးရပါပါရမီပါလာတဲ့လူရှိ ਉ မှာဂီတာရမ်းတော့တာတော့တချင်ရမ်းဆိုတာပါရမီရှိတယ်ဒါပေမဲ့စုဂျေဇူးဖြစ်မဖြစ်ကျွန်တော်ဘယ်လိုသိမလဲဒါစုဂျေဇူးလားဒါပါရမီလားစုဂျေဇူးဆိုတာကတခါမှမရှိဘူးတဲ့ဟာရုပ်တရက်ပေါ်လာတဲ့ဟာမျိုးပြောတာโอเคအဲ့ဒါလေးစဉ်းစားဖို့လိုတယ်ဆိုတော့ကျွန်တော်အနေနဲ့အပြေလာလိုက်ပဲပြောတော့မယ်အချိန်နဲ့နောက်နေပြီဖြစ်တဲ့အကြောင်း
ဟုတ်တယ်တခါတလေကြာရင်အဲ့ဒီပါရမီကစုကျေစုဖြစ်လာတဲ့အချိန်ရှိတယ်ဟုတ်တယ်နော်ပါရမီကစုကျေစုဖြစ်လာလို့ရတယ်ဘာကြောင့်လဲဆိုတော့အဲ့ဒီလူကယေရှုကိုလက်ခံပြီးသူ့အသက်တာပြောင်းလဲပြီးဆိုရင်သူ့ရဲ့ပါရမီတွေကစုကျေစုဖြစ်လာတယ်ဒါပေမဲ့လူတစ်ယောက်ကဖယားကိုမယုံဘူးဖယားကိုမတိဘူးဒါမှမဟုတ်သူ့အသက်တာတကယ်မပြောင်းလဲဘူးဆိုသူ့မှာရှိတဲ့ပါရမီကပါရမီအနေနဲ့ပဲဆက်သွားမှာဖြစ်တယ်စုကျေစုမဟုတ်ဘူးအဲဒါကြောင့်လူတချို့ကတင်းတော်ထဲမှာတအားလှုပ်ရှားတယ်ဒါပေမဲ့သူ့အသက်တာတကယ်တမ်းမပြောင်းလဲဘူးဒါပေမဲ့သူ့မှာရှိတဲ့ဟိုပါရမီတွေအရန်များနေတဲ့အခါကျလူပြည့်စုကျေစုလို့ထင်တတ်ကြတယ်စုကျေစုမဟုတ်ဘဲနဲ့သူ့ရဲ့ပါရမီပဲဖြစ်တယ်ဆိုတော့ကျွန်တော်တို့စုကျေစုအနေနဲ့ဖြစ်စေချင်တဲ့ဆိုရင်ဖယားကိုစက်ကပ်ပဲဆိုရင်ဖယားကပေးလို့ရတချို့ဆိုရင်တော့အရင်တော့မရဘူးတဲ့ဟာရသွားတဲ့ဟာလည်းရှိတတ်တယ်နော်ဘာဖြစ်လို့လဲဆိုဖယားအမှုဆောင်ရင်းနဲ့ဖယားကထပ်ထပ်ပြီးပေးလိုက်တာရှိတယ်အဲ့ဒါတွေကစုကျေစုတွေဖြစ်တယ်ဖယားကိုယုံကြည်ပြီးတော့လှုပ်ဆောင်တော့အခါဖယားကစုကျေစုတွေပေးတတ်တယ်ဆိုတော့ပြင်ဆင်ပေးတတ်တယ်ဆိုတာကျွန်တော်သိဖို့လိုပါတယ်။ဒီတော့ပါရမီနဲ့စုကျေစုကိုခွဲခြားလို့ရလိမ့်မယ်လို့ကျွန်တော်ထင်တယ်။ဘယ်ပေါ်မှာတည်တယ်လဲဆိုတော့အဲ့ဒီလူဟာယေရှုခရစ်တော်ကိုယုံသလားတကယ်ပဲသက်သာပြောင်းလဲသလားအဲ့ဒါပြောင်းလဲတယ်ဆိုရင်ဖယားကတတ်ရှင်တော်ဝိညာဉ်တော်ပေးတယ်ပေးပြီးဆိုတော့သူရဲ့ပါရမီလည်းစုကျေစုဖြစ်သွားနိုင်တယ်ဆိုတော့အဲ့ဒါလေးကျွန်တော်သိစေချင်တယ်။ဟုတ်ပြီ။ဆိုတော့တချို့သောခရိယန်တွေကလူတချို့တခြားလူတွေအားလုံးကိုသူ့ကဲ့သို့ဖြစ်အောင်ပြုလုပ်ချက်တတ်ကြတယ်။ဥပမာဆရာကမ်ဘောကလူတိုင်းကိုသူ့လိုတရားဟောတတ်အောင်လိုက်တင်ပေးနေတယ်ဆိုရင်လည်းဒါလည်းမဟုတ်သေးဘူး။ဒါပေမဲ့ကျွန်တော်ဒီနေရာမှာတွေ့ရတဲ့တပည့်တော်ဖြစ်တင်တန်းတက်တဲ့လူတွေကတော့တရားဟောချင်တဲ့လူတွေပုံများမယ်လို့ယုံကြည်တယ်။ဘာကြောင့်လဲဆိုတော့ဒါကလွတ်လွတ်လပ်လပ်ကိုယွေးချက်မှုနဲ့ကိုဝင်လာတဲ့လူတွေဖြစ်တယ်။ဥပမာကျွန်တော်အတင်းတော်ကျွန်တော်ရှိပြီးတော့အကုန်လုံးကိုဒီလိုမဖြစ်မနေနေတော့ဒီလိုတင်ရမယ်ဒီလိုဟောရမယ်လို့သွားပြောရတော့အကုန်လုံးကထွက်ပြေးသွားလိမ့်မယ်။ဘာကြောင့်လဲ?စုကျေစုမတူတဲ့အတွက်ကြောင့်ဖြစ်တယ်။ဆိုတော့ဘာလို့ရမလဲဆိုတော့သူတို့မှာဖယားသခင်ကဘယ်လိုအစီအစဉ်ရှိတယ်လဲ။သူတို့ကိုဖယားသခင်ဘယ်လိုပုံသွင်းထားတယ်လဲ။ဘယ်လိုစုကျေစုတွေပေးတယ်လဲဆိုတာကျွန်တော်တို့ကရှာဖွေရမှာဖြစ်တယ်။ပြီးတော့သူတို့စုကျေစုရှိတဲ့အတိုင်းကျွန်တော်တို့ကသူတို့ကိုမွန်မှန်ပေးရမှာဖြစ်တယ်။ဟုတ်ပြီ။ဆိုတော့သူတို့ရဲ့စုကျေစုတွေကိုကျွန်တော်တို့ရှာဖွေဖို့တိတ်ကိုလိုအပ်တာဖြစ်တယ်။လူတယောက်နဲ့တယောက်စုကျေစုမတူဘူး။တချို့လူတွေသူတို့ရဲ့စုကျေစုကိုအလွယ်သုံးစားသုံးတတ်ကြတယ်။ဆိုတော့သူတို့ရဲ့စုကျေစုကိုဖယားအတွက်အသုံးမပြုချင်တဲ့လူတွေရှိတယ်။အဲ့လိုအသုံးမပြုချင်ဘူးဆိုရင်ကိုလက်အင်္ကာကတော့အသုံးမပြုဘူးဆိုရင်တဖြည်းဖြည်းသေးပြီးတော့တဖြည်းဖြည်းငယ်သွားတတ်တယ်။အဲ့ဒီလိုပဲနော်အသုံးမပြုတဲ့ကိုလက်အင်္ကာတွေအဲ့လိုဖြစ်သွားတတ်တယ်လို့မျိုးပဲ။ကျွန်တော်တို့ရဲ့တန်ရှင်းသောအသင်းတော်အထက်မှာစုကျေစုရှိပါရဲ့နဲ့အတုံးမပြုတ်ချင်တယ်လို့နော်သခြင်းတပုတ်ရှိပါတယ်ကျမ်းစာကိုအခြေပြုထားတဲ့သခြင်းတပုတ်ကိုပိုင်ဆိုင်တဲ့စုကျေစုလူတွေထဲမှာအတုံးပြုတ်မြေမှာမြုပ်နှံကားထားရင်မာလိမ့်မယ်ဒါကိုသိရင်အတုံးပြုတ်ပါဖြာရှင်ကောင်းကြီးပေးမှာဆိုတော့နော်ကျွန်တော်တို့ကိုပိုင်ဆိုင်တဲ့စုကျေစုကိုအသုံးပြုဖို့လိုတာအသုံးမပြုတဲ့စုကျေစုကတဖြည်းဖြည်းကွဲပြောက်တတ်တယ်ဆိုတာကိုကျွန်တော်သိစေချင်တယ်ဒီတော့အရေးကြီးတာကကိုရိုင်းကဘာစုကျေစုရလဲသိဖို့သိအရေးကြီးတယ်မဟုတ်လားဆိုတော့ဟုတ်ပြီဆိုတော့ကို့မှာဘာစုကျေစုရတယ်လဲဆိုတာဘယ်လိုသိရမလဲဆိုတဲ့အခါမှာအတင်းတော်ကတခါတလေတတိထားတတ်တယ်ကိုဘာစုကျေစုပိုင်ဆိုင်တယ်ဆိုတော့ကိုရိုင်းတော့မသိဘူးဒါပေမဲ့အတင်းတော်ကသိတတ်တယ်တီးတဲ့အခါကျတော့အတင်းတော်ကနင်တာလေးလုတ်ပေးပါဒါလေးလုတ်ပေးပါဟာငါမာဘူးနော်ဒါငါစိတ်ဝင်စားဘူးမပြောတတ်ကြဘူးလားပြောတတ်ကြတယ်ဒါပေမဲ့အတင်းတော်ကလူတွေချိပြီးတော့ဒီလူကဒီလူနော်များသောအားဖြင့်ပြောတာပါတချို့ကျတော့ကြုံညာခိုင်းတာလည်းရှိရင်ရှိမယ်ဒါပေမဲ့တချို့ကျတော့တေချာစီစစ်ပြီးတော့ဒီလူဟာဒီညမှာတော်တယ်ဒီညမှာတော်တယ်ဖခင်ဒီဟာပေးထားတယ်ဆိုတာသူတို့ကတွေ့တယ်အတင်းတော်ကလူကြီးတွေတွေ့တယ်တွေ့တဲ့အခါကျတော့ကိုယ်အဲ့ဒီညမှာခိုင်းလိုက်တဲ့အခါမှာကိုယ်ကမလုတ်ချင်ဘူးစိတ်လည်းမပါဘူးလို့ပြောတတ်ကြတယ်ဒါပေမဲ့တကယ်တမ်းလှုပ်ကြည့်လိုက်ပါဖယားသခင်ကတင်စုကျေစုရမရတင်ကိုအဲ့ဒီမှာပေါ်ပြပေးလိမ့်မယ်တင်တကယ်လို့စုကျေစုရခဲ့ရင်တင်ပျော်လာလိမ့်မယ်ဟုတ်ပြီပျော်ပြမယ်နော်တင်စုကျေစုရရှိထားတဲ့နေရာမှာတင်ကိုတင်အတုံးပြုချင်းခံလိုက်တဲ့အခါမှာတင်ဟာပျော်လာတယ်အဲ့ဒီလှုပ်လှုပ်ရတာပျော်တယ်အာဘယ်တော့ပဲအချိန်ကုန်လို့ကုန်မှမတောင်မသိဘူးဒါပေမဲ့ overload တော့မလုပ်ကြနဲ့ပေါ့နော် overload တော့ဖြစ်တတ်တယ်ဒါပေမဲ့အချိန်ကုန်လို့ကုန်မှမသိဘူးကိုလှုပ်တဲ့အရာအတွက်လည်းလူတွေကဘဝမြောက်တယ် appreciate ဖြစ်တယ်ကျေစုတင်တယ်အဲ့ဒါဆိုရင်ဟုတ်ပြီဒါဖယားသခင်တင်းကိုပေးထားတဲ့စုကျေစုပဲဖြစ်တယ်ဆိုတော့ကိုစုကျေစုကိုကိုတိကျဖို့တိတ်လို့အပ်ပါတယ်စုကျေစုကိုတိနိုင်အောင်ကြိုးစားပါဘယ်လိုတိရမလဲကိုကိုသူများအတင်းတော်မှာကိုကိုခိုင်းလာတဲ့ဟာတာဝန်ပေးလာတဲ့ဟာကိုအကောင်းဆုံးဖြစ်အောင်ကြိုးစားပါဖြစ်အောင်ကြိုးစားရင်းနဲ့တင်းကိုယ်တိုင်ပျော်လာမယ်လူတွေလည်းတင်းလှုပ်တဲ့အရာပေါ်မှာ
ဝမ်းမြောက်လာမယ်ဆိုရင်ယေရှုတင်လာမယ်ဆိုတော့ဂျိမ်းတေမီတာဖျားပေးတဲ့ဆုယေရှုဟုတ်ပြီဂျိမ်းတေတိပြီဆိုတော့ဘာဆက်လုပ်မလဲဒီဟာကိုတိုးပွားအောင်လုပ်ရမယ်စဉ်းစားရမယ်ဒါကဘယ်လိုအခြေတော်ဖြစ်အောင်အသင်းတော်ကိုဘယ်လို support ပြီးတော့အသင်းတော်အတွက်အကောင်းဆုံးဖြစ်အောင်ငါဘာလုပ်ရမလဲဆိုတာစပြီးတော့စဉ်းစားရမှာဖြစ်တယ်ဒီတော့ကျွန်တော်တို့အဲ့ဒီဆုယေရှုရအောင်ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်တို့နေချစွာနဲ့ဆုတောင်းဖို့လိုအပ်တယ်ခုနကကျွန်တော်အစအဆုံးကပြောပြပြီးပင်တကုတ်တွေပွဲနေမှာသူတို့မှာဆုယေရှုတွေတည်တည်ရလာဖို့အတွက်သူတို့အတကုံဆုတောင်းကြတယ်ဘယ်လိုဆုယေရှုမျိုးရလဲဆိုတော့ပေတရုဆိုတကားမှမရဘူးလို့ဆုယေရှုသူကူရတယ်သူစကားပြောလိုက်တာနဲ့ကြားတဲ့လူကသူတို့ဘာသာစကားနဲ့ကြားတယ်ဒါလည်းဆုယေရှုတစ်မျိုးပဲဖြစ်တယ်နော်အဲ့ဒီလိုမျိုးဆုယေရှုဒီနေ့တော့တိတ်မတွေ့ရတော့ဒါပေမဲ့လိုအပ်ရလိုအပ်တယ်လို့ဒီနေ့တော့ Google Translation တွေရှိနေတဲ့အခါကျတော့နော်ကျွန်တော်အခု live လုပ်နေတဲ့ဟာကြီးလိုအပ်ရ Facebook ကအောက်မှာ subtitle အင်္ဂလိပ်လိုထည့်ထားပေးလို့ရတယ်ဆိုတော့ကျွန်တော်တို့ဒီစုစည်းစုကအရင်ဆုံးလိုအပ်ချင်မှလိုအပ်မယ်ဒါပေမဲ့လိုအပ်ရင်လိုအပ်တယ်လို့ဘုရားသခင်ကအမြဲတမ်းပြင်ဆင်ပေးလို့ရတယ်ဆိုတော့ကျွန်တော်ပြောပြချင်တယ်ဆိုတော့ကျွန်တော်တို့တမန်ကျမ်းစာလေ့လာဖို့လိုအပ်တယ်ကိုစုစည်းစုကိုတည်တည်ဖို့အတွက်တမန်ကျမ်းစာလေ့လာဖို့လိုအပ်တယ်နှိမ်ချစွာနဲ့စက်ကပ်ဖို့လိုအပ်တယ်ဆိုတော့ကိုကဒီစုစည်းစုထက်မှငါစုတောင်းတဲ့စုစည်းစုမရှိဘူးကျမ်းစာဖတ်တဲ့စုစည်းစုမရှိဘူးဆိုတာရှိမလားမရှိဘူးเนาะစုတောင်းတဲ့စုယေရှုကမှမရှိဘူးစံစာဖတ်တဲ့စုယေရှုကမှမရှိဘူးဆိုတော့မရှိနိုင်ဘူးဒါကျွန်တော်တို့လုပ်ကိုလုပ်ရမယ့်အရာဖြစ်တယ်เนาะပြီးတော့ကျွန်တော်တို့အနေနဲ့ဒါစုယေရှုနဲ့ပတ်သက်လာပြီဆိုရင်ကျွန်တော်တို့အသက်ရှင်သောဝိညာဉ်တော်ကိုအသုံးပြုရမှာမဟုတ်ဟုတ်တယ်များစွာတော့ဒီနေ့တရားဟောဆရာတဲ့အသက်ရှင်သောဝိညာဉ်တော်ဆေလွတ်တာတို့အသက်ရှင်သောဝိညာဉ်တော်ခိုင်းလိုက်တာတို့လုပ်တတ်တယ်ဟုတ်တယ်เนาะကြားဘူးလားတော့မသိဘူးကျွန်တော်ဆိုခဏခဏကြားတော့နားထဲမှာပြည့်တယ်နော်နားထဲမှာလုံးဝနာရီနာကိုเนาะရည်နှွေးပူလောင်းခံရတယ်လို့ပဲမီးပူလောင်းခံရတယ်လို့ပဲဖြစ်တယ်။တန်ရှင်းသောဝိညာဉ်တော်ကဖျားဖြစ်တယ်ကျွန်တော်တို့ခိုင်းလို့မရဘူး။တန်ရှင်းသောဝိညာဉ်တော်ရဲ့ခိုင်းစေခြင်းကိုကျွန်တော်တို့ခံလို့ရတယ်။ကျွန်တော်တို့အတန်ရှင်းသောဝိညာဉ်ကိုခိုင်းလို့မရဘူး။ကျွန်တော်တို့အကူအညီတောင်းလို့တော့ရတယ်။ဟုတ်ပြီနော်။ခိုင်းလို့မရဘူးအကူအညီတောင်းလို့ရတယ်။တန်ရှင်းသောဝိညာဉ်ကျွန်တော်တို့မောင်းမှာဖြစ်တယ်ကျွန်တော်တို့အတန်ရှင်းသောဝိညာဉ်ကိုမောင်းလို့မရဘူး။ဖိလိပ္ပိ13ထဲမှာကြောင်းမူကတင်တို့ဒီအလိုရှိစေခြင်းကအကျင့်ကျင့်စေခြင်းက၎င်းတင်တို့အထက်၌စေတနာတော်အားဖြင့်ပြုပြင်တော်မူသောသူကဘုရားသခင်ဖြစ်သည်စိတ်ထဲမှာဖြစ်စေတော်သူဟာတန်ရှင်တော်ဝင်တော်ဘုရားသခင်ဖြစ်တယ်အဲ့ဒီတော့ကြူခိုင်းတဲ့အတိုင်းကျွန်တော်တို့လုပ်ရတာဖြစ်တယ်ကျွန်တော်တို့ဟာနဲ့ကျွန်တော်လုပ်တာမဟုတ်ဘူးကျွန်တော်တို့သူ့ကိုခိုင်းတာမဟုတ်ဘူးကျွန်တော်တို့ကသူ့ရဲ့ခိုင်းတဲ့အတိုင်းကျွန်တော်တို့လှုပ်ရှားရတာဖြစ်တယ်ဆိုတော့ကျွန်တော်တို့ခုနပြောတဲ့အတိုင်းပဲအတင်းတော်ရဲ့ကျွန်တော်တို့ကို confirm တဲ့ဟာနဲ့ဒီဟာလုပ်တင်တဲ့နေရာလုပ်တင်တယ်လို့ပြောလာပြီဆိုရင်အရင်ဆုံးညင်းဖို့မကြိုးစားနဲ့တင်မလို့တတ်ဘူးလို့တင်ထင်ကောင်းထင်လိုက်မယ်လက်ခံလိုက်ပါပြီးရင်တဖြည်းဖြည်းနဲ့တင်တွေ့လာလိုက်မယ်လုံးဝမဟုတ်ဘူးဆိုရင်လည်းအတင်းတော်ကနနစ်3နှစ်ဆက်ခိုင်းမှာမို့ဒီလိုကတကူးမှမလို့တတ်ဘူးဆိုတော့ဒါပေမဲ့မလို့ပဲနဲ့မလို့တတ်ဘူးဆိုတာမျိုးမဖြစ်ဖို့အရေးကြီးတယ်တချို့ကျတော့လုံးဝမလို့လိုက်အတင်းတော်ခိုင်းတဲ့ကတကူးမှမလို့ဘူးငါမလို့တတ်ဘူးဆိုပစ်ထားလိုက်တာအဲ့ဒါကျတော့တင်ပိုင်ဆိုင်တဲ့စုကျေစုကိုတင်ပစ်ထားတာမျိုးလည်းဖြစ်နိုင်တယ်အဲ့ဒါသိဖို့အနေရှိတဲ့ရာဖြစ်တယ်နောက်ဆုံးအနေနဲ့ခရစ်တော်ကကျွန်တော်သူ့ရဲ့ကောင်းကြီးစုယေရှုဒါမှမဟုတ်ရင်လက်ဆောင်ယေရှုကိုကျွန်တော်တို့ကိုဝေမျှဖို့အထူးသဖြင့်သူ့ရဲ့ယေရှုတော်လက်ဆောင်ယေရှုကိုကျွန်တော်တို့ဝေမျှဖို့အတွက်သူအလိုတော်ရှိတယ်ဆိုတော့ကျွန်တော်တို့အနေနဲ့သူ့ရဲ့လက်သူ့ရဲ့ခေါ်ဖိတ်ခြင်းကိုကျွန်တော်ဒီကနေ့လက်ခံခြင်းသလားကျွန်တော်တို့ကိုဖခင်အသုံးပြုခြင်းတဲ့အတိုင်းကိုတော့ကျွန်တော်ကျမရှိပါတယ်ကျွန်တော်ကျမကိုဖခင်ပေးထားတဲ့ဆုယေရှုအတိုင်းအသုံးပြုတော်မူပါဆိုပြီးတော့ပေးထားတဲ့အရာအတိုင်းကျွန်တော်ကိုအသုံးပြုတော်မူပါလို့ဒီမှာရှိတဲ့လူတွေအားလုံးဝန်ခံခြင်းနဲ့ဒီကနေ့နှုတ်ကပတ်တော်ကိုခံယူကြပါလို့ကျွန်တော်နဲ့အားပေးခြင်းပါကျွန်တော်စိတ်ထဲမှာလက်ထောင်စေခြင်းနဲ့ကျွန်တော်ဒီနေ့ညဆုတောင်းပေးခြင်းနဲ့နော်ဆိုတော့တင်းစိတ်ထဲမှာတင်းကိုဖျားပေးထားတဲ့အရာအတွက်အသုံးပြုရမယ်ဆိုရင်ကျွန်တော်ကျမအသုံးပြုခြင်းပါတယ်လို့ရှိတဲ့လူရှိခဲ့မယ်ဆိုရင်စိတ်ထဲမှာစက္ကအနန္တပါကျွန်တော်အတန်ထွက်ပြီးဆုတောင်းပေးပါမယ်နော်ကိုယ်တော်ဒီအချိန်တိုင်းအတွက်ကိုတော်ထူကျေးဇူးတင်တယ်။ဒီထက်မှရှိနေတဲ့ကိုတော်သားသမီးတွေ live ပေါ်မှာနားထောင်နေတဲ့ကိုတော်သားသမီးတွေသူတို့မှာအတီးတီးသောဆုကျေးဇူးတွေရှိကြတယ်။မတီးတဲ့လူလည်းရှိကောင်းရှိလိမ့်မယ်။မတီးတဲ့လူကိုကိုတော်တိအောင်ကိုတော်ရှင်ပေါ်ပြပေးတော်မူပါ။တိတဲ့လူတွေအနေနဲ့သူတို့ရဲ့ဆုကျေးဇူးကိုကိုတော်ရဲ့ဘုန်းထင်ရှားဖို့ကိုတော်ရဲ့နိုင်ငံတော်အတွက်ကိုတော်ရဲ့အသင်းတော်အတွက်အကျယ်တဝန်းအသုံးပြုနိုင်ဖို့အတွက်ကိုတော်သူတို့ကိုပြင်ဆင်ပေးပါ။သူတို့ကိုသူတို့ပြင်ဆင်နိုင်ဖို့ရန်ကိုတော်ဒီကိစ္စကားပြောတော်မူပါသခင်ယေရှုနာမတော်မြတ်၌ဆုတောင်းပေးပါ၏ပါဗျာအာမင်အာမင်အာမင်ဟုတ်ကဲ့ယေရှုတင်တယ်ဒီတော့ကျွန်တော်